นะภะคะวะโตอะระหะโตสัมมาสัมพุทธัสสะอันนั้นเพียงสู่จริงๆจะอย่างเนาะสันดะโดยอย่างเนี่ยอันดามีตัมมะสันโนตติมาวุญญาโตเกအဘိဓါဓမ္မနတံအဘိဓါရှေးရှုကြံကြည်ခြင်းနှလုံးမသားခြင်းနဲ့ရှေးရှုဒါကြီးအိမ်မရမလုခင်ရပြည်ခြင်းနေတယ်မသားခင်ရောက်ခြင်းနေတယ်ဆိုရင်နဲ့အနာဘာအတွေ့ပုံတွေကရှေးကိုစောမနေဘူးလားအဲတကယ်မြန်မာရေမာအာရေးတကယ်သူရေမာပါလေရှိမှလည်းမထင်တော့မှလည်းမထင်ထင်ပြောင်းတဲ့သဏ္ဍာန်ဆိုလို့ရှိရင်ဖြင့်ဘုသောမထွက်တဲ့ဉာဏ်မလောက်ဘူးသိတာမှနော်အဲအိမြောက်ခင်မှလည်းပဲဥပဒနာမကူခင်မှလည်းပဲအနာဂတ်ကိုသဏ္ဍာန်ဆိုရင်ဒေါသလည်းပါသွားတယ်လို့ဖတ်ကြပါဒေါသလည်းဒါအနာဂတ်ကိုလည်းပဲမစောပန်းနဲ့နေကဖြစ်ရကလည်းပြီးခဲ့ပြီလက်ရှိအချိန်ဟာတန်ဖို့အကြီးဆုံးနဲ့လက်ရှိအချိန်ထက်သန္တရာအရှိမဘုရားဆိုတဲ့အတန်းတရားဆိုတဲ့အတန်းတန်ခါဆိုတဲ့အတန်းများပြီးကြားဖို့ရအလွန်ဖြစ်ပါလေကိုကိုဝန်တာရမယ်လူပါလဲရပြန်နေဘုရားရဲ့ဂုဏ်တွေကိုလက်နှလုံးသွင်းပူဇော်ခွင့်ရတဲ့အခုချိန်ဒီတန်ဖို့အကြီးဆုံးနားလည်ပြီးတော့ပူဇော်ရအောင်နော်အရဟံတသံဃယကိလေသာဒုမကေဝေတံရှင်းတော်မူ၍ဘဂဝန္တုတရားတို့အိတ်ွယ်ရနိုင်ပြီပြုရမမှုပြရမမှုအိတ်တော်ဉာဏ်ဒီရာမမှုတဲ့ဖြင့်မြတ်နတ်လူတော်မှန်သူတို့၏ပူဇော်သူကိုခံယူတော်မူတိုင်းပါဝိထတော်အမတ္တဗုဒ္ဓနာသစ္စာလေးပါးမြတ်တရားနှင့်အလုံးစုံသောတရားတော်မြတ်တို့အမဂုတယမူဉ္ဇဉ်မြတ်ဖြင့်ကိုရတိုင်းတထင်းတည်းသိမြင်တော်မူနိုင်ပါ၏ထာတော်အတ္တဘဂဝါတောသူဘုံတော်အနန္တဉာဏ်တော်အနန္တသကုတော်အနန္တတို့နှင့်ပြည့်စုံတော်မူသောမြတ်စွာဘုရားသမယုတိမြေနုမံညွညွ၍ရှိခိုးခြင်းသည်အတုဘဝတုစေစေမတွေဖြစ်ကြပါစေကုန်၏သမတ္တသာတို့ပြောင်းထင်ကြเนาะသူနိုင်ဒီမနေ့ခွေတိုင်းကြပါသူတင်လာခဲ့တာတော်တော်ဆုံးသွားပါပြီအထူးသဖြင့်ဘုန်းတို့အထုံမင်းကုန်းစတုံဆရာဘုရားကြီးဆုံးမခဲ့တဲ့အဆုံးအမတစ်ခုတရားရှုမှတ်တဲ့အခါမှာဘုရားဟောတော်မူတဲ့အရှုဉာဏ်တကယ်တည့်ရင်တဲ့ဒီဉာဏ်တစ်ချက်ဘာဝနာတစ်ချက်၌ဓမ္မခန္ဓာပေါင်းအကုန်လုံးပါသွားပြီတဲ့တတိကိန်းတဲ့ခါမှာဘု
ဖယားဒါသနာတတိဂိမိလို့လူဝန်တာရမှာဒါနည်းနည်းခက်တဲ့အပိုင်းတော့စိတ်ဝင်စားမှရတော့မယ်တရားမပေါ်ကြည့်အောင်နော်ဒါဘုရားမဟောစီဘုရားတို့မသိခင်တုန်းကတရားရှုရတာအာကိုမရှိခဲ့ပါဘူးအမတ်တိစီဟာကြီးလောက်စားကြီးအများကြီးကြံသေးတယ်လို့အဲ့လိုသင်နေလည်းပဲအင်အားရှိပါမလားအဲ့ဒါဘာဝနာတစ်ချက်နိုင်တဲ့ဓမ္မခန္ဓာပေါင်းဘယ်တော့လဲအကုန်လုံးပါသွားပြီလို့ဒီလိုရှင်ပြောရမကောင်းလားဆရာဘေးကဒီကရေးသားထားတာပုံစံအရာကြီးဖတ်ပါတယ်ပြီးတော့မှနှုတ်တရားစတဲ့လို့သတ္တယပုဒ္ဒေချက်သက္ကတထဘုံဘုံချက်တဆိုကြည့်ပါအောင်ပုံစံလေးနဲ့ချားတော့အားနှက်ရတာလွယ်ပါတယ်နော်ဘုရားရှင်ဟောတော်မူခဲ့တဲ့တရားတော်များဓမ္မခန္ဓာပေါင်းဘာလို့တဲ့ကာထာတစ်ပိုက်ကိုအခန္ဓာကာထာတစ်ပိုက်ကိုခေါ်လဲခန္ဓာစကားဒီမှတ်လည်ပါဦးအပေါင်းစုမှန်ရင်ခန္ဓာအာဒီဝနာသဗာလနာဒီဝနာပူဇာသအဲ့တခဏလို့ခေါ်တယ်နော်အဲ့လိုအပိုင်ပေါင်းဖြစ်တော့ဒီအဲ့နှိမ့်ချုပ်လိုက်တဲ့အခါကျတော့တဲ့ပိဋိကသုံးပုံနဲ့တုတ်တန်ရေပိဋကစကားရဲ့တည့်ရိပ်ဘာသာပြန်ကြည့်လိုက်တော့ရှင်းတောင်းခေါ်တာတဲ့ရှင်းတောင်းနမထည့်ပြီးပုံပြီးတော့ထည့်တဲ့ကဲ့သို့ပုံတဲ့ကဲ့သို့ဖြစ်သောကြောင့်ပိဋကသုံးပုံဆိုဆရာများမိရှိတာမှတ်ရဘူးလေတခါပိဋကသုံးပုံကိုအနည်းချုပ်လိုက်ပြန်တယ်အနည်းထုတ်လိုက်ပြန်တဲ့အခါကျတော့ဘောဓိပက္ခတရားဘယ်လောက်တည်လဲ39ပါးလို့သိရပြန်တယ်။ဘောဓိပက္ခယတရား39ပါးဘောဓိဆိုတာကမြင့်ဉာဏ်ပူဇာအားလို့ပြောတာပါ။သောတာပတ္တိမေက္ခသလို့အားလို့ဘယ်လိုခေါ်လဲဘောဓိတဲ့။နောက်တတိယပိယဆုံးမှပြန်တယ်ပက္ခိယဆိုတာကအတင်းအပင်ပက္ခိယပါလေ။အဲ့ဒါမြင့်ဉာဏ်ပူဇာရဲ့အတင်းအပင်အားလို့ဒီလိုဆိုတဲ့သဘောလို့သိရတယ်။အဲ့တော့ကနဘာဟာပြိညာတော်မှာသာချုပ်ပဲအနှစ်ပဲဆိုတော့အဲ့ဒါဘုရားလိုက်ပြောရှာရတာနော်သူကြမှာဒီပြိညာတော်ဘာသာပြန်ထားတဲ့စာအုပ်တွေရှိတော့မနေမနာဖတ်ကြည့်တဲ့အခါမှာဒီပုံလေးဖြစ်ရန်အတွက်အံ့ဩစရာကောင်းပါလေစာအုပ်ကြီး59ပကပါဘူးသာကတာဒီဘပါနေတယ်ကိုယ်ဆောင်ဖတ်တော်မှာဒီပုံလေးဘုရားထုတ်နေတာတကယ်လဲဟုတ်နေပါလေအကြံတော်မှာဟောထားတဲ့တရားများဟာသတိပဋ္ဌာန်တရား၄ပါး။အိဒီပတ်ဒီအကြောင်းကြီးဖြစ်ပါတရားကြောင်းမပါပါဘူးလို့မှတ်ကြနော်။အနည်းဆိုရင်ဒီအကြောင်းပဲပါပါတယ်။ဘာဖြစ်သတိပဋ္ဌာန်တရားနဲ့ပတ်သက်ခန္ဓာ၅ပါးကြောင်းပြောရင်လေကိုယ်ဝေဒနာစိတ်ဓမ္မခန္ဓာ၅ပါးပိုင်းခြားပြီးတော့ဟာဟုတ်လားပဲလို့သိရပြန်တော့ဒီတော့အာလုံးဒီတဲ့အကုန်နှိမ့်ချွင်ရင်ပိဋကတော်ကပါလာတိအကြောင်းအရာပြော39ပါးပဲရှိပါတယ်လို့သိရပါတယ်အဲ့ဒါခန္ဓာ5ပါးဖြစ်ဖြစ်အမှန်တည်းတည်တဲ့ဉာဏ်သစ္စာလေးချက်ဒီပိုင်းနဲ့ဒီဉာဏ်ပေါ်ရင်တဲ့ဒါအကုန်ပါသွားပြီလို့မှတ်ရမယ်တခါဒီထဲမှာတဲ့ခေါင်းဆောင်ကမဂ္ဂင်7ပါးဖြစ်နေတယ်မဂ္ဂင်မင်းရှင်မကတော့တရားတို့မစကြမှာပါပြီးသားဆိုတော့အကုန်လုံးညီတဲ့မင်းရှင်ပါတဲ့အကုန်ပြောင်းဝင်နေလို့မှတ်ရမယ်ဘယ်လဲပြောင်းဝင်သွားလဲအဲ့နှစ်မဲမဲကဆိုတာလမ်းလို့ခေါ်တာမဲကပါလဲအဲ့တော့ဝတ္တုံးမှာထွက်တဲ့လမ်းဖြစ်တော့ကြောင့်မဲကမဲကင်းမသုံးတာနော်မင်းရှင်ပါမှလည်းပဲဘုံနဲ့အတိခါဘယ်နှပါလဲသုံးမှာသီလရေ
အတိခဒုမာရီတဲ့ညတစ်ချက်ရှူရဲတူတဲ့ညတစ်ချက်ပေါ်လိုက်တာနဲ့ခန္ဓာဖြစ်ဖြစ်ပေါ်ရင်နဲ့အကုန်ပါသွားပြီဧကောဓမောဟောနာတစ်ချက်နဲ့အကုန်လုံးဝင်သွားပြီလို့သိရတယ်။ဒါကတတော်မင်းကုသလိုဆရာဘုရားကြီးတေချာဟောလို့နော်အတားလဲရတာ။ဒါကယဟန္တာအရှင်မြတ်ကြီးဖြစ်တဲ့အမည်နဲ့လူမသိတဲ့ပိဋကအာဟုဆောင်ဆရာကြီးကိုသိရပြန်တယ်။အမှန်အောင်နော်ဒီတော့ဒီမှာဘုန်းတော်အနှစ်ချုပ်တဲ့အခါမှာမေဂီရှင်ဘာကကောင်းသောဆိုတော့မေဂီရှင်ဘာတော့နော်ကြည်ပါကျေဝါဟုတမန်တိတိမာနိတာသာဝသနာနာသာသီဝသာဝေနာသာတိတာဝါဟိအရှုခံပေါ်ရင်နဲ့မိခင်ငါးပါးနဲ့လိုက်လို့ဒါဖြင့်အမိကြီးကမှတ်ရပါတယ်အရှုခံပေါ်ရင်ရှိတာရှင်းပါအဲ့မဲ့မြေငါးပါးနဲ့လိုက်ဆိုတော့ဘုရားကနားလျာချက်သွားတယ်နော်အတင်းချချောင်းကြီးဟောတော့ထဲထဲကိုလေးလာကြည့်တော့မှတကယ်အလုလုတာအလုလုတာကမြေကငါးပါးဖြစ်နေတယ်တဲ့ဟောပြီဒီမှာနေပဲနာနေပါဦးဘုရားဟောတဲ့ခန္ဓာငါးပါးပိဋ္ဌာတိမြေလို့ခန္ဓာနိယောတတိယသစ္စာလေးဒီပိင်းနဲ့သစ္စာလေးချက်တိမြင်သွားတဲ့ပုဂ္ဂိုလ်များကြတော့စိတ်အမြင်ဟာခန္ဓာငါးပါးအပေါ်မှာအကောင်းတဲ့သိချင်တတ္တဝါလို့ယူအောင်ပါလားဆုံးကမြင်ရတာလို့ရလို့လားဟုတ်ပြီဓမ္မတိတိဖြစ်နေပြီတဲ့အဲ့ဒါလေခန္ဓာငါးပါးမှာအမှန်တည်းမသိရင်တက္ကရာဒိဋ္ဌိစိတ်အမြင်မှာဘယ်လိုခေါ်မလဲအပြင်းမှန်ရတော့ခန္ဓာငါးပါးပဲချင်းပေါ်လို့အင်းငါတော့တိုက်ပြန်တော့ကာလမချာမနောတကားပွင့်အောင်မလောင်းလားအဲ့ဒါနောက်စီကဖျားပြီးတဲ့အလင်းတွေကြီးလိုက်တော့အကောင်းတဲ့အပြင်းဆုတ်ကဲရထားလို့ရလားတတ်တော်ဟုတ်တယ်လားဒီအဟောင်းသားတည်တယ်လားရှင်းဆက်မှလားပြီးဆုံးတာလားအဲ့တမန်တိကြီးဖြစ်သွားပြီအဲ့ဒါအမြဲမဖြစ်တော့ကြောင့်အဲဒီဆုံးဖြတ်တာတမန်တင်ကမှဖြစ်ပြီတဲ့ဉာဏ်မဲ့ကင်လို့ခေါ်တယ်လို့ခေါ်လဲအဲ့ဒါကအကုန်တန်းစီပြီးတော့တမန်လို့ခေါ်လို့ရသွားပြီနော်အဲယောဂီများဒီသဘောတရားဘုဒ္ဓနာမှာတတိဂိမ်းသွားပြီဆိုတရားရပြီဘယ်လိုခေါ်လဲရမရတရားဟုတ်သည်ပု္ပ္ပစာအဖြစ်ထုတ်ကြည့်သလိုတဲ့အဲ့ရှူစေသူစေတယောက်တည်းညာလက်ကြည့်လိုက်တော့ကိုမကဖွယ်ပြီလို့မနိုင်မနဲ့အလေးအလင်ကဲ့သို့မနိုင်မတော့မတော့မှပေါ်တဲ့အမူအရာသည်တန်တရားကဲ့သို့အကားပြောတဲ့အတန်ပါလားအရာကျွမ်းနာနားထောင်တော့ဒီနေ့အမှန်တည်းမြင်တဲ့အခါမှာဘောရဓမ္မသင်္ခါရဆိုအချိန်နဲ့အမြပေါ်သမျှသည်ရှေ့ဆက်တာလားပြီးဆုံးတာလားအဲ့တိထားပြီဆိုရင်မထပါအမြင်မှန်ရပြီလေအားလုံးကတမန်ဖြစ်သွားပြီနော်တို့တော့တဲ့ဒီမှာပြန်သွားလဲပေါ့နော်ညံမလာရင်ဘာလဲအမ်ညံမလာရင်ဘာလဲသူ့အစဉ်သဘောတရားခန္ဓာငါးပါးသဘောတည်နေပြီမနောတကပုံနာလည်းတည်နေပြီဒီကနောက်စိတ်မှာအပေါင်းညံမှာအလင်းဥသွားလို့ညံအလင်းပေါ်ရင်နော်သူ့ရဲ့အဆုံးမတွေ့ရဘူးလားသတော်ရဲ့အမြဲရှုနေတာဆိုတော့အမြဲတည်လားအဲ့ဒါပြဿနာတစ်ခုပဲအမှန်တော့တည်တော့တည်ရင်အမြဲမတည်ဘူးမြဲပါလေအဲ့မတည်တဲ့အကြောင်းဘုန်းလေးဆရာဖေကြီးတို့သုတ္တဂါများလျှောက်ကြတယ်ဒီမြတ်ဗျာတဲ့အမြဲမတည်ပါလားဗျာမြဲပါလေဧကွယ်အမြဲတော့မတည်ဘူးပဲတဲ့အတည်တော့မြဲတယ်ကွယ်ဒီကပါလေအဲဒါဖြည်းဖြည်းမဲ့ပြန်ပြီးတော့တွက်တွက်ရှူစက်တူစက်ညာလှဲ့လှဲ့ကိုမကဖွယ်မိလို့မနောကတန်တရားလို့ဆိုတော့သိချင်းနဲ့ပေါ်သမျှတတ်တော်ဟုတ်လားသုတ်ကိုင်းမိရထားလို့ရသလားအဟောင်းလားတည်တည်လားအချိန်နဲ့ထားလိုက်တော့ရှေ့သက်တယ်လားပြီးဆုံးပြတာဖြည်းဖြည်းပြတ်တဲ့အတိမြဲမနေဘူးလား
အဲ့ဒီကပြောင်းမသွားဘူးတဲ့အဲ့ဒါအဲ့ဒီကပါလဲအမြင်မှန်တတိကိန်းသွားပြီလည်းလည်းမဟုတ်ဘူးတဲ့မင်းကတော့ကုသိုလ်ရရဲ့အများကြီးဖြည့်ခဲ့ဒီတတိကိန်းဝင်ရတာဘုံကံကြီးမှဘာလို့ကိုလဲဘုံကံကြီးမှဖြစ်နော်အဒီအဒီမြဲတာကတော်တော်အမြဲတော့ပြီးနေပါမလားအချိန်မြဲပြန်ကြီးအဂါဒီကောစကားတိုင်းအဖြစ်မနှုတ်ထွက်မနေဘူးလားအာမီယမလကံဆိုတော့အကောင့်ထဲတ attva ထင်လိုက်တာနဲ့ငါတို့ထင်ရင်ပဲယတနာအစင်လာပြီတဏ္ဍာရေမာနရေဒိဋ္ဌိရေဆက်ပြီးဒိဋ္ဌိကြွားနဲ့ချီပြီးငါနဲ့ထင်ရှားလာပြီးငါဦးငါအိမ်ငါပစ္စည်းအတွက်ရှင်းအနာကတွေဆက်ပြီးတဏ္ဍာအစင်ထိုက်တဲ့ဘုံလေးရွေးချယ်ပြန်ပြီးအဲ့ပုံရင်ကလေးကိုဒီတိုင်းပြအောင်လုပ်မယ်လို့သုံးချက်ချလိုက်ရင်ဥပါဒာအရှင်ဟုန်ပတ်လာပြီအကောင့်ထဲမပေါ်မရှိမှအာထုံနေတာဓမ္မဘဝအဲ့ဒါအချိန်နဲ့မှညာမလာရှိနေတယ်လို့မှတ်ထားမယ်ဒီမှာပါအသက်ရှူတာတောင်းမှညာမလာရင်အဲ့ဤရင်တောင်ကံမောလာနေတာပဲလို့မှတ်ရမယ်။ကဲတဲ့အာလုံလာခဲ့ဒီရဲ့အမှတ်တမဲ့အသက်ရှူမနေဘူးလား။ရှူတဲ့ကံတကယ်ပေါ်နေတာကဝိပါကဘို့ဖိုင်မီကဲတို့တန်ရက်ကဲတို့ပေါ်တဲ့မြတ်ဒီအတိတ်နဲ့ပေါ်ဆုံးတတ်တာရှိမနေဘူးလား။အဲ့အဲ့ဒါမတွေ့တော့ဘူး။အမောင်ကအဲ့ဒါအမောင်တရားကသာပြီလေ။မတွေ့တော့ဟာရှူစဲတစဲပေါ်တဲ့မျက်နှာအမှုရာကိုတတ်တော်လို့ထင်မသွားဘူးလား။အဲ့လိုထင်မသွားဘူးလားအဲ့မှာဆက်ပြီးဘဝဉာဏ်အကြောင်းတွေတွေးပြီးပေါ့ပဋ္ဌာယပဋ္ဌာယတွေးပြီးဒါပေါ့လေဒီမှာအမှန်တရားနေပါလေအဲ့ရှူစဲနေပင်နေပြီးဆိုရင်ကုန်ရင်မတွေ့ပဲနေဆက်သွားတာနဲ့ငါနေပဋ္ဌာယပဋ္ဌာယတွေဆက်ပြီးဘာရုပ်ရှင်အကြောင်းတွေအိမ်အကြောင်းတွေတာမီအကြောင်းတွေငါ့ကျင်ငါမျိုးအကြောင်းတွေတွေးပြီးပေါ့တဲ့ထင်ရှားမနေဘူးလားအိမ်နေတယ်ပြန်ကလေးလည်းအလုံးနဲ့သွားအောင်နော်ဒီခဏမေးပြီးတော့အဖြေမှန်ပြန်ထုတ်ကြည့်ပါဦးခုနေတည်းရအကုန်တန်းလန်းခံရမယ်အသက်ထားတဲ့အရှင်ရှိတော်အားမသေးတဲ့ငန်းနဲ့ဒါစီမံရရနောက်လာနောက်နဲ့ဒီမသေးတဲ့ငန်းနဲ့စီမံထားတာအရှင်ပြင်းနေတော့ကြောင့်အလတ်စားကြည့်နေတာဘယ်လိုခေါ်မလဲအဲ့ဒါဒီနေ့မရဘူးခုနေဒီကောင်တန်တန်ထန်ရမယ်အခုယမနာကံကတော့အရှင်ပြင်းတော်ပထမရှုရပါသေးတယ်ဝိပဿနာချက်ချင်းကုလို့မရဘူးလေအလတ်သကိရသာလို့ခေါ်တယ်အနိယအနုတေယပရိယုဌာဏဝိသိကမဆိုတော့ပရိယုဌာဏတော့သုံးပါလေဘာလို့ရိုးရိုးပြောရင်တော့အလတ်သကိရသာအတိရဲ့ငါရှေ့ကိုစီမံထားတာတကယ်ကိုအနာကရှိနေတရားရောင်းထောက်စားရဲ့အများကြီးရှိနေတရားရောင်းဒီကအကောင်လို့ပြီးတော့အနာကတော့ထင်ပြီးတော့အဲဒါပါပညာအခေါ်လိုက်ပါတာပါအမှုသမှုတစ္ဆာအဆုနာလည်းခေါ်ပါတယ်တကယ်တကယ်ဉာဏ်နဲ့ကြည့်တော့အနာကဆိုတာတကယ်ရောစကားပဲရှိပါတယ်ကိုယ်တွင်သူကိုပေါ်တဲ့ခန္ဓာဖြစ်ပြပဲရှိတယ်တင်းနဲ့ကုန်တန်းလန်းထားရမှာပါအဲရှူစေသည်ပဲအတိတ်တပေါ်နေတာရှိပါတယ်ထောက်ဆဲမှလည်းအတိတ်တပေါ်နေတယ်မလို့တကားပွင့်အောင်ပေါ်နေတာလည်းဉာဏ်နဲ့ကြည့်တော့မှသုတ်တိုင်းလို့မရတတ်သွားလည်းမဟုတ်တကားလည်းမပြောအချိန်နဲ့မြပြီးဆုံးနေတာပဲရှိပါတယ်ဘဝအဆုံးဝိကေအဆုံးတန္တရာအဆုံးနှလုံးသွင်းလို့ရနေပါတယ်ဒါအမှန်ဆုံးအဖြေပဲတော့ဝါစကားပြောခြင်းမရှိသိသိသွားပါတယ်ဒီရှိမှတ်တော့ခဏနားပြီးတော့ခဲ့ငါအိမ်အဲ့အမေပြီးအဖိုးပါအဆင်မျိုးရှိတယ်လို့တွေးကြည့်လိုက်ပါ
မျက်နှာကိုအမွေးရငါကြီးနားလည်းငါချင်းငါကိုပြင်းငါနဲ့ပတ်သက်တဲ့အိုးအိမ်ကြီးအဖေမျိုးကြီးတာသမီးကြီးမိဘကြီးအဖိုးဘာရှိတယ်အားသာကြည့်ပါရန်ဥပါဒနဲ့ပေါ်တဲ့အမှုရာတွေဟာပြည်နယ်မှာရှိဆက်မှလာပြည်ဆုံးသွားတာလားကျွန်တော်လေးပြန်ဖွင့်ကြပါဦးဖခင်ညတော်ကြီးဟာတဲ့အဲ့တော့ရှိကိုရှိတယ်မြင်တဲ့အခိုက်နဲ့မိခင်ငါးပါးပြည်ဆုံးနေပြီတဲ့မိခင်ဖခင်ဘာလဲအဖေသားသမီးညာဒီမိခင်ငါးပါးနဲ့ရှင်တဲ့အလုပ်ကိုတဲ့ဘယ်အချိန်မှလုပ်ပါသလဲလို့ပြညာပေါ်လာတယ်ဘယ်ချိန်မှာဉာဏ်ဖြင့်ဝတ္တမထွက်တဲ့လမ်းဒီလမ်းကြောင့်ပို့တဲ့ဉာဏ်မဲ့ဉာဏ်လို့ခေါ်တယ်ဒီဉာဏ်နဲ့ဘယ်ချိန်မှာထွက်ပါသလဲအမေးသိဘူးလားအချင်းကြီးတဲ့ခါမှာဒီကမ္မဘဝကိုခံစားသည့်တည်ထားတဲ့ဘုရားသားသမီးကြီးကအချိန်ကြီးထွက်တယ်လို့ပြောရမှာပဲခံစားသည့်ဒီမှာလူတော်မဟုတ်တော့ခံစားသည့်နဲ့တွားမှာဒီကမ္မဝါဆိုတဲ့ကံလုံးမရှိသေးတယ်အဲ့အစ်စ်အလုံးအနေထားမျိုးရှိတယ်လေလို့ဒီရာတိမှာဖြစ်မှာအမဝါဆိုတဲ့အစ်စ်ဒီကုသန္တဘလို့ခံစားမှုနဲ့ဘလို့အမြင်လဲလို့မသိသေးဘူးလားဒါဒီအစ်စ်လေးတွေကိုခံစားသည့်နဲ့ပြောကြအောင်နော်ဒီဘက်ကခန္ဓာ၅ပါးကတော့အောင်သွားတိုက်တယ်ကဲအဲ့ဒီဖဲနဲ့အိမ်နဲ့တွားအောင်နော်ကိုမကအဲ့ရှူတိုင်းထုတ်တိုင်းပွဲမျိုးအပြစ်လောင်းပြီးတော့မနောရကပွဲမနေဘူးလားခံစားတော့မသိရဘူးလားအဉ္ဉံဥပါပြီးတတ်တာပါသေးလားဟုတ်ကဲ့မိရထားလို့ရလားအဟောင်းကတည်တည်လားတိတ်စိတ်လို့ရှေ့ဆက်တာလားပြီးဆုံးတာလားဒါခံစားသည်နဲ့တည်နေပြီကံမရှိတော့ဘူးညာလေးကိုလျှော့လိုက်တယ်မျက်နှာသိရှိအမူအရာငါလို့ထင်မသွားဘူးလားတတ်တော်ထင်မသွားဘူးလားအောင်းကျင်ပေါ်လာရင်ချုပ်ဆက်ခြင်းအာယုကန့်ညင်ရင်ကိုတဏှာစေတတ်တော်ထင်ပြီဖြစ်ဖြစ်တဘာဝဝေယဓမ္မသင်္ခါရမပေါ်တော့ဘူးအေးဟိုနှစ်တရနှစ်တဲ့ကြောင့်အဲ့ဒါထင်းပြီးတော့ဖွဲ့ပြီးကြိုက်တဲ့ပုံနဲ့ရွေးချယ်ပြီးအိမ်ကိုအကောင်လုပ်ပြီးဆက်ပြီးနော်အိမ်ဖြင့်ဒီပုံစံဖြစ်အောင်လုပ်မယ်ဆိုတာကတော့ဘလောက်သိသိနေဆိုရင်ရှုမှတ်နေတဲ့အခါလေးညာကညောင်းလာတာပေါ့ခါညာပါလေညောင်းလာတာနဲ့ခါပုံမျက်နှာပုံရေးတွေပေါ်မလာဘူးလားဘာမှညာကတော့ကြာသွားရင်တော့သာခံကြောင်းနေလို့မျက်နှာအမူအရာကသကားပြောပြီးသာပေါ်ရလားအဲ့ဆိုရင်အဲ့ခံစားမှုအပြင်ကြည့်ရင်စိတ်အမြင်ကသာခံကြောင်းနေလို့ခါရရနားရလို့ထင်သွားရင်ဒီဘက်ကူသွားပြီးသာပေါ်လားပြီးရွေးချယ်တဲ့ဒါဟောခါရစမ်းမယ်ပြောင်းလိုက်လို့ရှိရင်တက်တာမယ်လို့ရွေးချယ်တဲ့အဆင့်ဒီတဏှာအဆင့်ပါလေ။ဟုတ်ပါရဲ့လား။ဒီအမူအရာလေးကိုဖြစ်အောင်လုပ်မယ်လို့သုံးချက်ချလိုက်တာပါလား။ပြီးရင်နဲ့ဥပဒဏ်ပြီးရင်အရှင်ဟူထွက်လာတာ။သုံးချက်ချလိုက်တဲ့အရှင်ဟူပြင်းမလာဘူးလား။အဲ့အရှင်ဟူကဘလောက်အားကောင်းလဲဆိုရင်ကိုယ်လေးနဲ့ပုံစံမရောပချင်းကိုတွန်းအားပြီးတော့လာပဲ။မလန်လေးတဲ့ခန္ဓာအင်းကြီးပေါင်150ဆိုနေရာတော့လေးတဲ့ခန္ဓာအင်းကိုအဆိုင်ပြီးသွားတယ်ဆိုတာရင်းထူလာအောင်ဆန့်လာအောင်သူ့အားပြေးပြီအဲကံတော့ကမ္မဘဝခေါ်တာဟုတ်ပါလားသူ့ချက်ချတဲ့အတိုင်းကောင်းတဲ့ဘုရားတွေကိုသုံးချက်ချတာမှတွားထွက်လာတယ်အဲ့တွားကကိုလိုင်းတဲ့ပုံစံမရောက်မရှိဘူးရွှေ့နေပြီဒီတော့ကလေးတွေပြေးပြီးတော့တက်တာတွေကြောင့်ရွှေ့နေပြီဟုတ်ပါရဲ့အဲအဲ့ဒါကိုသေးသေးမြင်နေရမှာဉာဏ်နဲ့တွေ့နေရမှာ
တော့ပေါ့လားနည်းနည်းတော့စိတ်မလာဘူးလားဟိတ်လာပြီနော်ဒီဆက်မှာပဲအရမခဏငါသဘောတရားတတ္တဝါမရှိတဲ့အပြင်းမျက်နှာအမူအရာပုံအမူအရာတွေဟာတတ္တဝါမဟုတ်တော့သောကိန်းလို့မရအဆုံးတတ္တာတွေ့မနေဘူးလားဉာဏ်လေးနဲ့အာနဲ့သွားရောကံမကူပြီအကောင်းတဲ့တတ္တဝါချင်းပြီတဲ့တရားကျော်ပြီအော်ခန္ဓာနဲ့ဆိုရင်ခါပုံလေးရအောင်တဲ့ပုံလေးပေါ်တော့ငါခါအောင်နေလို့ထင်လိုက်တဲ့နံပါတ်30စာပြီဟုတ်လားဒီဘလို့ပုံလေးပြင်ကြောင်းလေးလိုစိတ်လေးလေးနဲ့ရင်တော့ဒါတတ်တာမယ်လို့ရွေးချယ်ပြလိုက်တဲ့နာအစင်ဟောပေါ့လားအဲ့ပုံလေးကအကောင်းတဲ့ဖော်မယ်ဆုံးဖြတ်လိုက်တာဥပါဒ်ဒီတော့မှအရှင်ဟူပူအကောင်းလာတာတော့ဒီကလေးမှလေစိတ်လေးလန့်ယူနေပွင့်နေခေါင်းတုပ်တယ်နေထိုင်ပြင်လိုက်တယ်အကုန်လို့ဟာအထာကဒီကတူအရှင်ပြင်ကာမဘဝဖြစ်နေတယ်ဘာကောလဲအဲ့ဒီညာမှာညာနာမပါရင်တိကံဖြစ်နေတာအမှန်တည်းမသိတယ်ဘူးဆိုရင်နဲ့မှတ်ထားပါဘူးအမောင်းအုပ်ထားလို့မောဟအကုသူဘယ်လိုခေါ်လဲတတိမကင်းဘူးလားအဲ့ဒီတန်တတိယတူမသွားဘူးလားတွေ့တဲ့တင်မြန်ပြီပြန်တော့ကမ္မကရတဲ့တွေ့တဲ့မြန်ပြီပြန်တော့ကမ္မကရတဲ့ရည်တည်မြန်မိအဲ့ဒါမကြမ်းနဲ့နော်ဒါနဲ့ဆိုရင်ကထုတ်ရှားတဲ့ထုတ်ရှားတဲ့မသိလိုက်ဘူးဆိုရင်ကျွေးတယ်များမနေဘူးလားဘလို့ဆက်ကြမလားတဏိကိန်းနေပြီလေအဲ့ဒါကလေးရှူလာတာမှမသိနိုင်ရင်ဖြစ်ရှူသေးတယ်မှတင်းတယ်အမှမသိနိုင်ဘူးဆိုရင်တတ်တော့ထင်းပြီးတော့ငါဒိမ်မွေးတဲ့တဏ္ဍပါဒရှိတယ်တော့ပေါ့လေ။အတက်ပြင်းနေချရှူပေးနေမှာလို့။သူမြချချတဲ့အရှိန်တိုင်းပိုင်းတော်ဒီမှာအရှိန်ဟုံပါမနေဘူးလား။အဲ့မှာမသိဘူးဆိုရင်ဘောဟာပဲဒီ။အဲကိရိတာတတိတို့မနေဘူးလား။တခါချင်းတခါတို့တည်းမသိလိုက်တဲ့ဟာ။အဲ့တော့တခါအတွက်ကလေးတသိန်းကျွေးတင်နေတဲ့။ပြတဲ့ချင်းကျွေးနေလားများလား။အဲဘယ်ရရလဲဆိုတော့ဝေဘူးဆရာဖျင်းဆုံးပါလို့သိရတာအဲ့တော့ရှုစေသူစနဲ့ကိုယ်တည်တဲ့အမှန်သိနေမယ်ဆိုရင်တော့ဖြေဟောင်းနေခြင်းဖြစ်တယ်ကလားအပေါ်လားအမူအရာပြောင်းမယ်ဆိုလည်းပဲပြောင်းနေပြောင်းနေမှာတဲ့အမူအရာပြည့်ဘယ်လိုခေါ်လဲအေးမဆိုင်တကယ်သူတတ်တာမှမသိပြောင်းတော့ပြောင်းနေတာပဲဒါပေမဲ့ပြီးဆုံးတာဆုံးသွင်းနေတဲ့ဖြေဟောင်းနေခြင်းတော့ပေါ့လားယောဂီရေကကိုဒီတိုင်းမသိရင်တော့ကတော့ညာကိုလေကိလေသာညာကိုလားများမနေဘူးလားအကျွေးရောများမနေဘူးလားဒီတိုင်းမနေတော့မှလားဘုရားတဲ့နာအဲ့ဒါသိကြတဲ့ရှင်မြကြီးတရားတဲ့ဩဘုရားတရားတော့ဒီမှာညောင်းညာဆိုင်ပြီးတော့အားသိခေါ်တဲ့အမှုရာတိုင်းမှာရှုမှတ်ရင်တဲ့ရေအောင်လေးကြီးဤနေတာကုန်မှာပဲတတိကုန်မှာပဲနားနေကြတော့ဟောသုံးမှာဟိုလည်းမချင်းလည်းချင်းတော့ဘူးချမ်းသာတာလည်းယိုးနေပြီဟုတ်လားရှားဖွေကသူ့ဟာဆောင်းကပေါင်းလို့တင်းရတာပွားမြောက်တာမှာအချိန်မြောက်တာဆိုယိုးမနေဘူးလားအမြဲတမ်းအေးပါမလားဒီမှာတောင်းတာရှိရင်ဘလို့ချမ်းသာချမ်းသာမနဲ့ချမ်းသာတဲ့ပုံကိုမိသားစုနဲ့ဘုရားတွေ့မှုတယ်။ဒါရင်မဲလို့အပူရင်းနဲ့ဤပဲ။တမ်းမလေးမလို့ဒီမလေးမလို့ယောဂါဖြစ်လို့နဲ့ဖြစ်ရှင်တာလေးကြီးကွာဟာတာရင်ပုံမနေရဘူးလား။လုပ်ငန်းကြီးကြီးတဲ့လုပ်ငန်းကြီးကရော့သားမှဆိုးလို့အချိန်မှကြီးရော့မှဆိုးလို့နဲ့ပြန်မလိုက်တာ။အမြင်ထွက်ရင်တမန်ပဲအစီကားသူငါမစီရဲဘူးသူအချိန်မှကြီးတော့ကိုယ်ငါကရှိမှအစီကားနဲ့သွားမှအောင်ခုံငယ်လို့တောင်းတများတော့ပြန်မမနေဘူးလားအဲညံမလာတော့အမူအရာတိုင်းတွေးတိုင်းဟာမတိလိုက်လို့ရှိရင်တဲ့မျက်တော့တစ်ခါမှခရေတသိန်းကျွေးတင်တယ်ကဲကိုယ်ကပြန်ချေကြပြန်ဆိုကျွေးနေလားများလား
ဲ့ဒီတတ်ကြည့်ပဲတော့ကုန်ပါလေတိုးတိုးနေတော့ကုန်မှမလားဒါဆိုဘယ်ရဝိရိယတင်းပြီးတော့ဘယ်လဲရှူစဲထုတ်စဲနဲ့မတိလိုက်လို့ရှိမေတ္တာတခန့်နဲ့ခရီးတသိပြည်တည်နေပဲတိလိုက်လို့ရှိရင်တော့ကျေအောင်လဲကြည့်သဘောလားမင်းရှူစေထုတ်စေလမ်းစေအမှုရာတိုင်းမှာဒီကအနာဥပါဒကခံစားသည်နဲ့သိရမယ်သဘောလားတကယ်မနော်ရောင်းရင်လေဆိုတဲ့ကူကမသိလို့ရှိရင်အဝိဇ္ဇာဖုံးရင်သူတတ်တော်ထင်တဲ့ကူကဒီဆုံးသာမနေဘူးလားဒါစဉ်းစားပါရတောက်ခြင်းနဲ့ရတောက်ဖို့သွားတယ်ခြင်းခြင်းကိုဆုမသွားမယ်ဆိုတဲ့ပဲပထမရဆုမဲ့တယ်ရသွားပြီးတော့အကောင်းတတ်တာထင်လဲရတော့ငါကဥိအိန္ဒာသွားတဲ့ဖုံးအိန္ဒာမှာထိုင်ပြီးခြင်းခြင်းကိုဆုနဲ့ပုံနေမပေါ်လိုက်ဘူးလားတိထားခြင်းပုံကိုပေါ်လာအဲပေါ်တဲ့ပုံကိုအကောင်းတဲ့ဖုံးဆုမြတ်ပြီးသားဖြစ်တော့ကြောင့်လေးလံတဲ့ခန္ဓာအင်းကိုတွန်းပြီးအယောင်ပို့ပေးတာအဲ့ဒါကမ္မဘဝပဲအတိဥဆိုရင်မကြားခုသွားပြီလေဝိတ္တိများမနေဘူးလားအဲဒီတော့အသေးစိတ်ကြည့်လိုက်တော့ကိုယ်အာဏာကြီးပေါ်မလာဘူးလားအဲဘယ်လိုလုပ်ရမလဲဘုံရရှိပဲရအော်တက္ကရာကြီးပြုလို့အမှန်တည်းတဲ့တတိလေးကိုကြည့်ပြီးတော့ရရပြီဆိုပီတိဖြစ်အောင်တော့ဟောတာပေါ့နော်ထွက်တောင်းနဲ့တင်ပြီးပြီကိလေသာမှာအကျဉ်းစားရေအလတ်စားရေအနုစားအစစ်နဲ့ပဲလည်းနားလည်နေပြီတို့တော့တရားစစ်စစ်တော့အမှုရာတိုင်းမှာကကိလေသာကိုဓမ္မကိုမသိတဲ့ရင်ရှိမနေဘူးလားတတိမကဲဘူးလားဘယ်တော့တစ်ခါမှဂရေဝေါဘလောက်လဲကဲကျွေးတွေတိုးမနေဘူးလားသာသီကိလေသာတတိကုံဟာလွယ်ပါမလား။သာနရှိတုကတေချာဘုရားကိုနာဘုရားတရားနာပြီးတော့ဩစီဝဥစားရတဲ့အကုန်ထားမယ်သူစုဒီလမ်းကအကောင်းဆုံးလမ်းဆိုတော့တဟံမကူပြီးတော့မနေမနာကျင့်ကြတော့တာပဲ။တန်မိုးရှိမှသိတာ။တန်မိုးရှိမှပါလေ။အေးကြီးတဲ့နာကြီးပြီတဲ့ပြောကြည့်ပါဦး။အဲ့လမ်းကောင်းမှန်းသိတယ်ဒါမလို့သောက်ချထုတ်တော့မယ်လို့သုမကျေခြောက်ကိုကြတော့ခက်မသွားဘူးလားဘာကြောင့်လဲဆိုတော့ဒီရှုမှတ်တဲ့ဣရတာကုန်ခန်းစီတဲ့ရွှေဟောင်းလေးကြီးဒီနီလန်းရှိလို့တကယ်ဝိကထွက်မယ်လားတိကြတာတောင်မှလောက်ဖို့လို့သုမကျေမခိုင်သေးဘူးကျင့်မှုသုမကျေမခိုင်သေးဘူးဟုတ်ရလားအဲ့ဒါကြီးပေါ်မနေဘူးလားသူကပြန်ဆက်တော့ဒါကိုကြည့်ပါအောင်နော်ဥစ္စာဖုံးထားတဲ့အပြင်နဲ့ဘာအရေးကြီးနေကြတာလဲလို့ပြန်ရှာပေါ့ဥပါဒဏ်ကိုပြန်ရှာမှနော်သမချက်ချထားတာအရေးကြီးလို့ချထားတာကိုဥပါဒဏ်ကိုမြင်အောင်ကြည့်ရမယ်ကဲဘာအရေးကြီးလဲရှာကြဘယ်ဟာအတွက်လားအာရဏအတွက်လားဒီ वाई အတွက်ကဘယ်အတွက်ကိုအရေးကြီးတာလဲ။ဥညာနဲ့ကိုရှားကြီးကြဆိုင်ရ။အော်လူငန်းကြီးကောင်းမှုလို့ဘလို့မဖြစ်တော့မှာလေးမှုလို့လူငန်းကြီးဆက်လုပ်အောင်မှာဘလို့မဖြစ်တော့ဘူးလို့ဘလို့မဖြစ်ဆိုအရေးကြီးတာကြီးရှိမနေဘူးလား။ Yeah အဲ့ဒါကိုဘယ်လိုမှမယ်ဥနေသိပြီးအဲ့ဒါကြီးကတန်းလမ်းမထားရဘူးလား။တေခာမဆူလို့အထင်သေးခာမဆူလို့လောကတေဟာမဆူလို့ဆိုးရင်းနေဆိုတာအရေးကြီးတာပေါ့အဲ့ကိစ္စနဲ့ပဲအရေးကြီးလို့ပါတကယ်အကောင်းဆုံးလမ်းကိုစိတ်ကလက်ပြတ်စားပါဆိုတော့မနဲ့ကျင်ဘူးဆိုတော့တော်တော်ဆိုးမနေဘူးလားအရေးကြီးတဲ့နာကိုမကြည့်လို့ပါပြောကြည့်ပါဦးပြန်ဆိုပါဦးကဘာလေးအရေးကြီးနေကြတာရှာလေအဲ့တော့ကိုညံ့တာပေါ်ပြီလား
ခေါ်တယ်ဒီလုက္ခအကောင်းအလုက္ခမှာရေးတကြီးလို့သမချင်မကြသေးဘူးဆိုရင်အချိန်နေကောင်းလားဒီတရားဟောလဲမဟောခြင်းဟောလဲဟောခြင်းတကယ်တော့ဒီတိုင်းပဲအမှန်တည်းဟောပြရမှာပေါ့နော်သာဘုန်းကြီးကတဲ့ငါးတဲ့ကျော်လို့အခုတို့ကပြောတာပါဒါပေမဲ့လူငယ်ကြီးတဲ့ပန်းပြီးတော့ဒီရဟောရအားတော့အနန္တဘာကြောင့်လဲဆိုတော့ဒီတာဝန်ကြီးရှိတယ်လေဒီမှာတာဝန်ကြီးရှိတယ်လူငယ်တာဝန်ကြီးရှိတော့အဲမှာမကြည်မာနဲ့ပေါ့ပြန်ဆိုရင်လည်းပေါ့နော်အဲ့တော့လောကီပညာကလည်းရှိသေးတာဟုတ်ပါရဲ့လားတကယ်တကယ်တော့ဘုသောမှလွတ်ပွားရေးမကြည့်ဘူးလားဒီလိုဒီသာတည်းကုန်ခံမှုအေးမကြည့်ဘူးလားဒီလောကလည်းပဲတကယ်အရှိကိုရှိတယ်ပြဇာတာဖြစ်တော့ကြောင်းအကောင်းဆုံးလုပ်ငန်းဖြစ်မနေဘူးလားဖယားရှင်နေပါတဲ့နေခြင်းဒီဖယားလုံးတော်ကြီးတောင်ရပြင်းတော့တဲ့ခொနည်းဆက်နေမယ်ဆိုရင်ဆက်ကြံမင်းဖြစ်ပါလေဘာဖြစ်မှာလဲအဲ့တော့အေးမကြည့်ပဲနဲ့သရေပေါက်လေးထွေးလို့သူထားပဲခဲ့တယ်တွေ့ရတွေ့ကြပန်းလို့သဘောသုံးမှကျင်တယ်လို့သိရတဲ့ဘီကြီးပြောချောင်းလုံးလို့ဇာတိမလာဘူးမနာရေးကြည့်တယ်လို့မြင်သွားတာပါအဲ့အမြတ်လူရဲ့ဇာတိမလာဘူးအမနာရေးကြည့်တယ်ဒါပေမဲ့ရေးကြည့်တဲ့နာမကြည့်ကြဘူးလေတကံကောင်းမှုဒီပါးရေးပြည်တယ်ကိုယူရေးကြည့်ဘူးအမည်စီပါရည်ကောင်းမှုဟိုသာအရေးကြီးနေကြတာဆိုတော့ဖြစ်ရမှာသတိမလာရေးအရေးကြီးရမှာမှန်လေဘလို့မသိကကြီးလို့မရဒီဘက်ကကြီးတယ်ဆိုတော့ဘုရားတို့လည်းလွယ်လားအဲ့ဒါမှဝတ်သုံးမှကျင်နေတဲ့ဘေးကိုရတဲ့ထင်းထင်းရှားရှားမမြင်သေးလို့ပါစဉ်းစားပါဘုရားမြတ်နောင်မူရကသန္တရာအရှိကြီးမှာကိလေသာဝုကမ္မဝုဝိပါဒသမတိပြန်ရင်ကိလေသာဝုကမ္မဝုဝိပါဒမရဏပွင့်အောင်လောင်းတဲ့မတိပြန်ရင်ကိလေသာဝုကမ္မဝုဝိပါဒဘယ်ဘရရတွားရပဏပါလဲပြေမှာလည်းတွားရ6ပါးနာမှာလည်းတွားရ6ပါးဒီမှာလည်းတွားရ6ပါး6ပါးနဲ့ပူရတ္တဝါရှိတာအမနာရမွေအောင်လောင်းတော့နောက်စီကအဖြေမဝိဇာဖုံမြန်ရင်ကိလေသာဝုကာမဝုဝိပါဒတခါနောက်ပါလည်းမသိပြန်ဘူးကိလေသာဝုကာမဝုဆိုရင်ရဟန်းလူပဲတဲ့အဆုံးစံကျင်နေခဲ့ရတာပြန်မှန်းလာပြီလို့ဘုရားအမိရှိတယ်ဘုရားတို့ရာတဲ့ဆရာဖိတ်ပြောလို့ပဲရဟန်းလူကျင်နေလာပြီးတော့အခုထိုင်နေတာအမောဆိုင်လာတာမောဆိုင်နေတာနော်ဟောနေပြီတဲ့ဒီလည်းပဲဇီဝအတွက်အာသမီရေးအတွက်နောင်ရေးအတွက်နေထိုင်ရေးအတွက်အမောဆိုင်နေတာဘုဒ္ဓမထုတ်ဖို့ကြတော့အရေးကြီးလားဆိုတော့မရှိဘူးထဲဆက်သွားရင်တော့ဒီလိုပဲလဲဥပါပဲပြီးမှလည်းမဟုတ်ဘူးအဲ့ဒါကြားဒီမိသားစုပေါင်းလို့ဘုရားများသွားပြန်တက်တက်တားနဲ့အထက်ဆန်းသွားပြန်တယ်သက်ဆံတယ်နတ်ကိစ္စနတ်မှလည်းနတ်ကိစ္စရှိတာပဲ။ဒီမှာကြနေနေလေးပဲအာနိကာရကုံနာလေးကြည့်။ဒါနဲ့မိနေတော့ပဲလှုပ်ရှုပ်နေကြတာ။ဘာပေါ့လား။နတ်လောကလည်းဒါပါပဲတဲ့။ဘုံသုံးပါတို့ကိုအရေးကြီးကြတာများပါလေ။ဘာပေါ့လား။အဲ့တော့ဘုံသုံးပါမှာနေတဲ့ဒုက္ခကြီးကိုတဲ့အမြဲရှင်းရှင်းပြီးမြင်မှသာလေ။သတိကုံမှုအရေးကြီးမှာဘာကုံမှုလဲသတိကုံမှုဒီမှာတရားတွေပါအာနုအရေးကြီးတာပြောကြပါသတိကုံမှုအပြောပါဦးသတိကုံမှုဒီမှာဉာဏ်သတိမလာဘူးသတိပါလေမလာအရေးကြီးတယ်ပြန်ပြောပါဦးသတိမလာဘူးဒီမှာသတိလာတယ်ဆိုရင်မခန္ဓာအရင်ပေါ်တာနဲ့ခန္ဓာဝဒုက္ခပေါ်မလာဘူးလားအနေလိုနေဘူးလို့နေရာဒီလေးပဲကောင်းမှမလို့ဘူးလား
ဒါလေးပါလောင်းလို့မြတ်တောင်ဒီဘုလူတယ်လေ။ကဲစားဖို့လူတယ်မလို့ဘူးလား။ဘုဖို့လူတယ်မလို့ဘူးလား။ဈာမရေးစီပါအတွက်လည်းမလို့ဘူးလား။အဲ့ဝင်ကြီးကိုလို့ထမ်းနေရတာလေ။ဒါဘုရားရှင်ကတဲ့အဲ့ဝင်ကြီးကိုအကျဉ်းဆုံးဖန်ပြီးပါပုံစံပြောင်းလိုက်တာ။အကျဉ်းဆုံးပြောင်းလိုက်တာနော်။ရန်ပေါင်းသံဖျားတင်မြင်ထားပေးခဲ့တာလူတွေမှာအရေးကြီးတာစာဘူးဝတ်ဖို့နေဖို့ကြံမိထားသေးပဲလုံးမမီအရေးကြီးနေကြတာလေအဲ့တည်းကိုလုံးဝကျင်းပလိုက်တယ်တရားထွက်တဲ့ကွာရှိတယ်လို့မသိမတတ်မနေတော့ရှိတော့လည်းမရှိသေးတဲ့သူဘုန်းတော်တွေမှာတကယ်တော့တောင်းနေကြတယ်ဟာတဲ့အပိုင်မဟုစောင့်နေရတာဘယ်လိုကောလဲသောင်းတို့မှာအပိုင်မဟုတ်ဘူးအဲ့တော့နေရမရှိရင်တဲ့ရှင်ဘုရားကမရှိနေရမရရင်တစ်ပင်းနေကိုယ်မှာတင်းသုံးပြီးတော့အေးချာချာကိုယ်လိုကိုယ်လိုတဲ့အဲမကျင်းဘူးလားကျင်းလားပြန်စားကြဆိုတဲ့ပဲအိတ်ချက်ထွေမနေနဲ့တပိတ်ပိုက်ပြီးခုန်ခံဟဲ့တဲ့ဒီကကန်းရှိလို့တရားတရားရှိတဲ့ပုံနဲ့တွေ့ရင်တော့စားဖို့တဲ့အဲ့ဘယ်မှာသွန်မရလို့ရှိနေတပိတ်ရေချင်းတောင်းပြီးဟိုလမ်းကိုလျှောက်တော့အကျဉ်းဘူးလားတင်ကန်းဆိုလည်းပဲလူမရှိရင်တင်ကန်းကအဝယ်ဟောင်းနေမိဘကအဝယ်ဟောင်းနေအဲမကောင်းတာပဲကောင်းတာဖြတ်နေပြီးတော့သုဒ္ဓကံပုံလေးတဲ့တိတ်တာတဲ့ဒုက္ခသာပြီးတော့မှအချုပ်ဆန်းပြီးဆူဆူပြီးတော့ဝေယုံသုံးဆောင်ပြီးကျင့်တော့အမကျင်းလားအနေစားလည်းပူစားလို့လားသာဝကလူသေးလားဘုဘဝလူသေးလားဟိုချက်မှမချက်ဘူးလားဤနေမကောင်းထမကောင်းလို့ဈေးပါဝဖရားဆိုတော့ဟိုသူသူမရှိလို့ရှိရင်မနေ့ဆောင်တော့နွားကြီးတောင်းဝဲတဲ့လူလည်းပြီးနိုင်ပါလေတဲ့အဲဒီလူသူရှိချာကြီးစိတ်ထားတဲ့အယောဂကင်းနေလို့ရအမိရှိပြန်တယ်အဲသာဝတိပြအကျဉ်းဆုံးအခုချမထားဘူးလားအမှန်အဲ့ဒါယဟန်များအတွက်ဘဝမမီဘူးတိပေးချင်တာသာပေါ့လားကာဝေါ်သိနိုင်တယ်ဩတရားဓမ္မတွေကိုသနာလို့သူတို့မလို့ရင်လို့စွန့်တာတွေကသုံးရတာလေသူလည်းဆိုတာစွန့်တာပဲလူလာပါလဲသူတို့လောဘတန်းပြီးတော့စွန့်လိုက်တာပဲလေသမီးပစ္စည်းကိုကတောင်းနေရတာလို့နားလည်ရတယ်။မာနတက်လို့ရပါမလား။ဘာပေါက်လား။ကြောင်ကန်းလည်းပဲဒီလိုပဲနေထိုင်အတွက်စောက်ပေးတာလေးတွေ။စောက်ရှောက်ပြီးတော့ကိုကနေရတာလေ။အချောင်းဆောင်ပေါ့လို့ခေါ်လဲ။အပိုင်ဟုတ်ပါမလား။အိုင်ကလည်းမတတ်မရဘူးတဲ့။ဘာပေါက်လား။နားလည်ပါတယ်နော်။အဲကွာရရောတဲ့ကားလူရတို့ကိုတက္ကသမားတွေနေထိုင်ကောင်းရအတွက်ဟုတ်ကဲ့ပြဿနာမှာရှာတာပုံသာသူသာလေးနဲ့မြတ်တောင်းလုပ်ပြရတာပဲပေါ့။ဟောပေါ့လား။တရားထွက်တရားဘာမှပိုင်တာမဟုတ်ဘူး။ဟောပါရဲ့လား။စီမင်းနဲ့ကြုံစီရမလို့။နားနေတယ်နော်။စေနေနဲ့မသာကွန်းနဲ့မစားဆိုတော့ကုန်စရာရှိပါမလား။နားနေတယ်နော်။ဆုံးကံစားပြီးနေတာပဲ။မရတဲ့နေပစီပေါ့။ဧကင်းတောက်ပြီးကျင့်ဆိုတော့ရှင်းမနေဘူးလား။ဒါစီဝိုင်းတော့ကဆိုတော့အောက်ဆုံးအစင်ချထားတာပါဘာလဲအဲမိကြီးမှကန့်နေတော့တင်းကြစရာလူသေးလားမြင်ရင်သာကြရတဲ့တောင်းတောင်းပေါ်ရလားမန်ချထားပါလေတဲ့တောင်းရှင်သာရိပုတ္တရာကြီးဘုရားရှင်ကြည့်လို့ရခံဖတ်ရပါတယ်မေတ္တာဖတ်ရတဲ့ခံသွားပရိနိဗ္ဗာန်စံပြီးတဲ့နောက်တင်းကျုပ်ပြုပြီးတတ်တော်တဲလာတဲ့ခါမှာဘုရားတတ်တော်ဘုရားလက်အပ်တဲ့ခါကျတော့မှာတတ်တော်ကိုင်းပြီးတော့ချီးကျူးတာမိမအမနာချမ်းသာလားရှင်မောကလန်းနဲ့ရှင်သေဘုဒ္ဓတတိတာကြီးသူအပြင်ထွက်ရင်တဲ့နောက်ကနောက်လိုက်တဲ့အချိန်ရမီးရထားနဲ့150ပါတယ်အချိန်ရပါပါလေပါဠိရပါတယ်နှစ်ယောက်ပေါင်းရင်900အများကြီးပါတာအဲ့လောက်ခန်းနာသွားတာနေတဲ့တတိတာကြီးအဘိဟံမကုသရာယံကိစ္စပြီးတော့ဘ
ရာဟောရေသံဃာမြတ်သဘုံသံဃာကဲ့သို့ကိုယ်အညွန်ရလက်လေပြီးဆွမ်းခံပြီးတော့အကြောင်းရေးပြီးတော့နေကြတာတဲ့ဟောပေါ့လားဘုရင်ကြောင့်လည်းမထားဘူးကျုံရမှာပဲကျုံကြရမှန်းနေသွားတာတခါတည်းဘုရားရှင်ကအကြောင်းရှိရင်ဒီနှစ်ပါးကိုကျောင်းနဲ့မနေနေလို့လေဟိုးတော်သွားနေနေရတာဒါနဲ့ဖတ်လိုက်ရတယ်ဘုရားနေရာရွှေခဲတော့တော်မှာကတော်ကြောင်လေးတူနေပြီးတော့အာတဲ့ပင်ဒီမှာယာယီတဲသေးလို့နော်တိခက်တဲ့လေးတူနေကြတဲ့အချိန်အစားတောင်နေတဲ့မြို့နဲ့မတူဘူးလေမှာတော့ရှင်သန်ပုဒ္ဒရာလေးနာထားထားတော့ရှင်မုက္ကလနေနေပြီးရှင်ရှင်မြတ်တဲ့ဘာစားရရင်ပျောက်တတ်ပါလေဆိုတော့ပုံလေးပေါ်တဲ့စတုမူသူစားရင်ပျောက်တယ်ဆိုပုံလေးပေါ်မလာဘူးလားရှင်မြတ်တော်ဟောပြီးတဲ့ညာလိုက်နေတာ။ဒါမလို့တိပ္ပံမှာရှိတဲ့ယခုလိုနဲ့ကအိပုံနဲ့မြင်သွားတာပေါ့။ဟောရှင်မြတ်တို့အနေပြီးဆိုတော့သူမထူနိုင်ဘူး။အမှအိန္ဒိယမရောတိုင်းပြီးသူ့ကိုတုတ်ခိုင်းတော့တာပဲ။အနောက်နေ့မနေ့ဆုံးကတွင်တော့အိန္ဒိယမရောတိုက်ထားတာကိုပြစ်ပြီးတော့သူ့ကိုသူ့လိုက်တော့တပိတဲ့တဝက်တော့ပါလာတော့ဝန္တအာယပြန်သွားတယ်လေနာပြအောင်ပေါ့နော်ငါကဖန်ဆင်းပြီးတော့တိုက်တွန်းပြီးလို့ပေါ်တာနော်အဲ့ဒါမှရှင်မြတ်ကြီးဟဲ့မတင်ငါဘူးလေညာငါနှုတ်ကပြောမိတယ်ဘုရားမြတ်တည်သွားတယ်ဆိုကြည့်လိုက်တော့ဟာယုံလို့နဲ့ကိုမြင်တော့ဟာအော်သူ့တဲ့ချက်ကိုတဲ့အရှင်နဲ့ငါနှုတ်ကနေထွက်မိတဲ့အစာပြတ်တော့ကြောင့်ဦးရီအပြစ်ထွက်ပြီးကျစားမိတယ်ငါမစားဘူးတဲ့အဲ့လောက်ထိတင်းကြီးကြတယ်ဘုရားအဖတ်ပြီးတော့ဘုန်းကြီးရဖြစ်တာပြီးရှက်မိတယ်။ရိုယဟန်ဖြစ်ကားကရှင်မင်းတမသွားပြီးတရားအထုတ်တော့လက်ခုနစရောယဟန်ဆရာတော်ကြီးတပန်းနေရညနေဆောင်စီအမြဲတမ်းတရားဆွေးနွေးနေကြ။မနေ့ကဘုန်းကြီးဆုံးတဲ့အတွက်သမခံခဲ့မနေ့အားနိုင်ဘူးတော့ဆိုဘုရားပူဇော်ပေးပထမ်းရွတ်အပ်ပြီးတော့မှဆုံးတဲ့အတွက်အရလို့ရှိရင်တပိဘူးဒါကဥလာသာရှိတယ်။ဒါသိမ့်ပြောနေဖက်ပြန်နာပြင်းစင်သာဘုရားရေမှုချိုးပြရမှစားသာပြီးဘုရားဒီတော့ဘာကြောင်းလေးမှာကိုတပားကြောင်းလေးမှာသွားပြီးတည်ကြနေကြဒီနေ့ကိုဒီနေ့သာမှပြန်ဆုံးရတာဒီဘုန်းကြီးနဲ့တရားဆွေးနွေးကြကိုဆွေးနွေးနေအမှတ်တမဲ့နဲ့အစားကြောင်းရောက်ပါလားအဆွေဆူခိမှုတွေအကြောင်းပြောအဘုန်းကပေါ်တော့ဘုန်းကြီးညီရချိတ်တော့ဒီပုံလေးကနည်းနည်းတော့ကြာကြာခံနေမပြောက်ဘူးမေးတောင်းတော့တော့ရှာဝဲဆိုနေရတဲ့စမ်းနေဆိုအဲ့ပုံလေးကပြောရင်းနေရတော့လည်းမပြောက်တော့ကို့ပုံကနဲ့တည်းမြင်တာပေါ့တော့ကို့အစားပုဒ်ကနဲ့ကမြင်တာအဲ့နောက်နေကြဆုံးငန်သွားတော့အံ့ဩကြညာနေတော့ပြတော့နောက်နေကြအိန္ဒိယတော့လက်ဖက်ရည်တောက်ကြပါဆိုသူအချိုးလက်ဖက်ရည်ကိုယူနေကြလက်ဖက်ရည်တောက်ပြောတာအဲ့လည်းတော့ကလည်းတော့အဆွေဆိုးကိမှုဖြစ်နေတယ်။ဆောင်းဝင်နေပါရဲ့။ဓမ္မရိယဆိုကွာအဲ့တော့ဝန်တာတာပေါ့။မသိတော့ဟောနဲ့တရားသိလို့တော့သူ့ပြန်တယ်တူပါလေဆိုတော့မေဝန်တာအရာတော့စားလိုက်တည်တယ်။ဟိုကမြို့သွားရင်းနေတဲ့အဲ့ဒီမူဝယ်ခြင်းသိဖို့ဝယ်လာပြီးတော့တက်တာဆိုတော့နဂတ်တေနတည်ကြတာပေါ့။ဆောင်းဝင်ပီတိဖြစ်ပြီးစားတယ်။ရှင်သိဘုဒ္ဓကြောင့်လည်းဖတ်တတ်ဖတ်တော့ဟုတ်ကနှုတ်ကထွက်မိတဲ့အစာမလို့တဲ့။ဦးလည်းအမြဲထွက်ပင်စီကမစားဘူးဆိုတော့အဲကိုယ်နဲ့ကွာမသွားဘူးလား။မကောင်းမှုရတဲ့နာခုံယူမိတာလေ။ဒီမှာတဏ္ဍာလက်ချက်ဝိဇ္ဇာတဏ္ဍာအားဖြင့်ဒုက္ခင်းလို့ထွက်တဲ့ပုံလေး။ဣနိတာအကျွေးတဏ္ဍာယူကိုကခုံယူလဲဆိုတော့ကောင်းလား။ရှင်မြတ်တော့အဲ့ဒါကိုရှက်တယ်တော့ပေါ့လား။တော်ရသွားပြီးတော့မြတ်တယ်မြင်တော်လိုက်တော့လည်းမစားဘူးဗျာ။ဘာပေါ်လဲ။အလားတိနေဆင်းရဲကြတယ်လို့တက်ကြည့်ယူကြ။နားလည်ကြရလား။အဲ့တော့မပန်။ဒီအဆက်ကမပောက်။မဖြတ်မိလို့ညာမလာကန်းဆိုရင်ဒါရှင်းရှင်းမြောင်ကြူလာရမယ်။ရှင်းရှင်းမြောင်ပါလေ။နားနေပြီနော်။အဲ့ဒါကိုဒီနေ့အဖြစ်သူ
တတိပဌံလို့နာမည်သုံးပါပြီဘယ်လိုသုံးလဲရန်သွားလေးပေါင်းပုံလေးပြခင်တော့ပြောအောင်နော်တတိဆိုတာအောင်းမိတာတဲ့တတိကပါလေမင်းကြီးရှင်ပါတမတတိကိုယူတယ်နော်ပြီးရင်ဖြင့်အဋ္ဌာဏပညာဖြင့်အရှုခံကိုတဲ့မပြတ်မလားအောင်းမိနေတာတဲ့အမူအရာတွေကိုတောင်းလျှောက်အနာဥပါဒံကမြောင်ကြည့်တော့လားအဘဒီဥပဒံကိုမြင်အောင်ကြည့်တယ်လို့ပြောရင်မမှားပါဘူး။ဒါမြင်အောင်ကြည့်မှလည်းဉာဏ်ဟောင်းလို့မရဘူးနော်ဆရာဘုရားကြီးအမိရှိတာဥပဒံနေရာမှာဖြတ်ရင်မြည်သေးတယ်လို့ဆုံးပါတယ်။ဥပဒံနေရာဖြတ်ရင်ပါလေ။ဟိုကဘုရားမထိုင်နေရင်နဲ့လက်ရောင်လေးရမ်းလာလို့ရှိရင်သိမြန်တယ်။မျက်နှာငါလို့လက်တန်နဲ့ဥဆက်လိုက်တာချုပ်ဆက်လိုက်တာရည်တော့တဲ့ပုံတွေတန်းပေါ်လာတာပဲအဲ့ဒါဆိုရင်ချက်ချလိုက်ပြီအဲ့ပုံတွေကိုတောက်တဲ့အမူအရာလေးကိုတွန်းအားစားတော့တာပဲဟုတ်ပေါ့လားအောက်တဲ့ form ဆိုရင်ဥပဒံပေါ်မနေဘူးလားအဲ့အဲ့နေရာမှာမြင်လို့ရှိရင်ရည်တန်းမမအဲ့ဒီညာဦးလိုက်လို့ရှိရင်ဆိုရင်ချက်တဲ့ကတ်ထားတဲ့အမူအရာရည်တည်တတ်တာပါသေးလားအဲ့ဒါငါဟုတ်သေးလားအမှန်တည်းဒိဋ္ဌိကြိုရော့မသွားဘူးလားရော့ရင်ကံမလာတော့ဘူးဟုတ်ပါလားဥပဒဏ်ဒီမှာဖြူမိသေးတယ်လို့ဆုံးပါလားဟုတ်ပါလားအိမ်မိလားတဲ့တဲ့နော်အဲ့ဒါအလုပ်ပဲတဲ့အမူအရာတိုင်းမှာဒီတိုင်းကြည့်ရမှာဟုတ်ပါလားအဲ့တော့လေးပါးလို့ဘယ်လိုပြလဲဆိုတော့တဲ့အနန္တ၅ပါးကိုလေးပဲမြင်သဘောတဲ့ကိုဝေဒနာစိတ်ဓမ္မသူကြည့်ပါဦးကိုဝေဒနာစိတ်ဓမ္မခန္ဓာ၅ပါးကိုပုံရတယ်အမိကြီးတယ်တဲ့သူကပုံလိုက်တာပါတဲ့ရုပ်ဖက်ကဓာတ်ကြီးကိုမြင်တဲ့ကာယ ानु ဝဒနာခေါ်တယ်နောက်ဆုံးကာယ ानु ဝဒနာပေါ့နော်ဒါကပါအမူအရာတွေဟာလှုပ်ရှားနေသွားတယ်ဟာအော်လာလိုက်တင်းလာလိုက်ယော့လာလိုက်အဲ့ဒါဘုရားတရားဝင်ရှိမနေဘူးလားဟုတ်တယ်အားလေးဆိုင်မတင်းလာပြန်နေဟုတ်ကဲ့လားဒါနဲ့ပြန်ရောသွားပြန်နေဒီအမှုရဟာကုမပေါ်တဲ့ခန္ဓာအဲ့ခန္ဓာမှာကိုခန္ဓာပါကာလမချဆိုတော့လက်အမှုရကိုအမှုရနဲ့တူပါမနေဘူးလားသူအမှုရရို့တဲ့ဥပါဒံအစင်းနဲ့သွားတာဟုတ်ခေါင်းနဲ့ပုံးတည်တော့အဲ့နေရာမှာညာဦးလိုက်ရင်တဲ့အမူအရာပြုတ်လို့မိရင်လမရမယ်။ဒါမိတာလေ။ကဲလုံးလေးလုံးဟန်ကြည့်အောင်နော်။ခန္ဓာ၅ပါးကိုပဲရှုတာပါ။ဘာရှုတာလဲ။အဲဓာတ်ကိုရှုရဲဆိုတော့ဓာတ်ကလည်းပဲအိပ်ပျော်နေသိပါမလား။ဟောပါရဲ့လား။အဲ့တော့ခန္ဓာ၅ပါးတစ်ပေါင်းနဲ့ဖြစ်တန်းတယ်တယ်နော်။ဒါဆိုဝိညာဉ်တက်တက်ရှုတဲ့ခြင်းနဲ့မဟုတ်တက်တက်ရှုလို့မရဘူးလေ။တဘောင်းနဲ့ပါမနေဘူးလားဝိညာဉ်အမိနဲ့ကြမယ်ဆိုလည်းဓာတ်ကိုပြလိုက်လို့ဘုဥပိ္ပခဝေဒနာဒါဒုက္ခဝေဒနာဒုက္ခဝေဒနာလို့အမေတက်ပြီးတော့ဝိညာဉ်ဘက်ကကြည့်လေပဲခန္ဓာငါးပါးတဘောင်းနဲ့ဖြစ်အပေါ့လားနောက်ဆုံးပြီဒုက္ခသစ္စာမှာကိုပြန်ပေါင်းသွားတာပေါ့ဘာပေါင်းသွားလဲဟိုလောင်းတာလေဓာတိဝလောင်းတာတိတာပဲရှိတော့ဝိညာဉ်လည်းပဲခန္ဓာငါးလည်းပါတော့ဒုက္ခသစ္စာဖြစ်မသွားဘူးလားဒါကစိတ်တဲ့ဟိုစိတ်ကလည်းပဲတိတာပြောတာလေအမူအရာတိဒုက္ခတိဧရာဘူဒာတိတိတာတဲ့သဘောကိုကြည့်တော့လည်းပဲအထူးတိဆိုရင်တိတာလည်းပဲခန္ဓာငါးပါးတစ်ပေါင်းနဲ့ဖြစ်လောင်းနာပြည့်စုံအောင်ဘယ်သစ္စာဖြစ်သွားလဲအဲဓမ္မကျတော့တစ်ပေါင်းနဲ့လူနန်းနေပြီးတော့မင်းတို့မြင်ပြီးရှုတယ်တူတူပဲပေါ့ဟုတ်ပါလားမင်းကဝိညာဉ်ဓမ္မသနာပါငါကာယပါငါစိတ်ပါတို့ငင်းစရာတူသေးလားဟုတ်မို့ကြည့်တကယ်မှလည်းဆိုရင်မင်းကမှလည်းဆိုရင်တပ်ပကကြည့်ပေါ်လာတဲ့ဝါရောထောက်ကံပေါ်တဲ့သဘောတွေမသိရဘူးလားအဲတပ်ပကတော့မိတခါပေါ်တဲ့ခါမှခံစားမှုတွေပါပါတယ်အဲဘောရမတဲ့ကံမှခံစားရတာတသက်တသာရှိဒုက္ခဝေဒနာဘလို့ခေါ်လဲနန္ဒမနာဒုက္ခနဲ့ဥပ္ပခာနဲ့နှိစက်တယ်အမှားတာလေးလာတယ်ဦး
ညောင်းနေတာပြင်းထန်နေတာဆိုရင်ဒုက္ခပါမသွားဘူးလားဒါပေမဲ့အိပ်ပေါ်နေတည်ပါမလားခန္ဓာငါးပါးတပေါင်းနဲ့ဖြစ်ရမယ်နော်ဒါကအမူအရာနဲ့ပါနေတာအမူအရာကိုလည်းတတ်လို့ထားလိုက်ဦးဘာဒီအဝါကြောင့်အရင်လိုပဲလို့ပြောလိုက်ရင်ဒါလည်းပဲတတ်တာပါသေးလားဒါအိပ်ပေါ်နေတည်ပါမလားခန္ဓာငါးပါးတပေါင်းနဲ့ဖြစ်သွားပေါက်လားလည်းလည်းနော်အဲ့တော့တကယ်တော့ဟာတဲ့တလုံးတစ်ခဲတည်းဖြစ်နေတာပါမဟုတ်ဘူးလားအဲ့ဒါမသိတဲ့ပုဂ္ဂိုလ်များတော့ဖင်ပိတ်နေတာပဲငါစိတ်တဘုန်းကြီးခေါ်တာစိတ်တုပ္ပန္နငါဝေဒနာနဲ့တိုက်တောင်းခွဲလိုက်သေးတယ်မသိတော့ဘယ်ရမလာဘူးမဟုတ်ဘူးလားညနေပြီနော်အဲ့ဒါဆရာဖေးအမိကြီးတယ်ခန္ဓာငါးပါးဒီဘုံပုံပြီးခေါ်တာပါတဲ့တတိပဌာန်ကနားလည်မလားအဲ့တော့ရှိရခန္ဓာ၅ပါးဒီပဲချင်းပေါ်နေပြီ။ Yeah လမ်းလျှောက်နေတော့လမ်းလျှောက်တဲ့အမွေမှာတိုက်မနေဘူးလား။ Yeah ဘုမဘုရတိုက်တဲ့စံသာလေး။အဲ့ဒါဒီကချက်ပဲနော်။အောင်ရဖျားကြီးကသူ့ရဲ့ကံချင်းကအတိတ်တွေပေါ်မနေဘူးလား။ဒါနေပါလေအတိတ်တွေအစားထိုးမနေဘူးလား။ Yeah အာယုဘာအာယုနဲ့ပြီးတော့တက်ပဲရှိတာ။မနက်သေးငယ်ယုတ်တမုန်လေးနဲ့တကူလို့အပြည့်အတိတ်တည်းပောက်ပွဲမနေဘူးလားအစမ်းတမ်းမကြောင်ပောက်ပွဲတော့အပူစမ်းမထွက်ဘူးလားအပူစမ်းနောက်မှာတွန်းပါမလာဘူးလားဒီရောပါရောတဲ့ဘယ်လိုခေါ်လဲအဲ့တက်ကိုတိတာခန္ဓာငါးပါးပဲပေါ့အဲ့တော့နိုင်တင်းလာလိုက်လုံသားနဲ့ဒါပေမဲ့အဲ့တက်မှာရက်မထားပဲနဲ့သူကကပ်ပါတဲ့ဒေရှိအမှုရာကောင်းအမှုရာပါမနေဘူးလားဘေးပေါ်သမ ्या ဒီကအဟောင်းလားတက်တက်လားဒီကတက်ကလည်းတတ်တော်ပါလားအဲ့ဒါကတ်ပေါ်တဲ့ဒေရှိအမှုရာလည်းတတ်တော်ဟုတ်လားမဟုတ်မှန်းသိတဲ့အပြင်အစ်တစ်ပါလို့နားလည်သွားရမယ်ရှုစဲထူစဲမှာလွတ်တတ်ရင်တန်းတဲ့တော်တဲ့လွတ်တတ်ပါပြီအပေါ့လားဒါဆိုရင်ကြီးအိမ်သာသွားမယ်ကြီးကြီးဆုမဆုသေးပဲလုံးလုံးမရဘူးလားဒါမျိုးဥပါဒနာမြောင်ကြည့်ရမှာနော်ဘောင်ကြည့်ရမှာလေရမယ်ပါမြာပြောင်းနိုင်မယ်ဆိုရင်တခုပုံစံချလိုက်တာတည်ရသွားပြီဒါပေါ့လားအခုဥမာပြည့်ဒီမောင်လေးခိုင်တော့မယ်ဆိုနေပဲစိတ်စိတ်ကလေးပဲအတ္တဒုက္ခထင်ရှားတဲ့အပြောကုဒ္ဒဃာကြီးဒီပုံလေးပြလိုက်မှာပူရှဲမှာဆိုတော့ပြဘူကလက်နဲ့ခဲရမှလေမခဲမင်းနဲ့ရမှာမလားအဲ့တော့ချတဲ့လက်ကနေပြီးတော့ကင်တဲ့လက်ဖြစ်အောင်လွှမ်းအပ်ပြီးတဲ့ပုံသူမြတ်ချတဲ့ဥပါဒဏ်မြင်ရမှာပုံသဘောလားတဏှာကတော့မြင်လို့နေတော့ဥပါဒဏ်မြင်နိုင်ရင်ပဲလုံလောက်တယ်တတ္တရာထင်းဆက်နေတဲ့တဏှာပါနေပြီလူကြီးနဲ့ပုံလေးကိုဖွက်လိုက်တာအမှတ်ပြလိုက်တဲ့တဏှာအစင်အဲ့ဒါကိုကတ်လိုက်တဲ့ဒီနေရရကြီးရဲ့လက်ကတိုင်းတဲ့ပုံပေါ်မနေဘူးလားအဲ့ဒီရောက်အောင်သုံးမိချက်ချတယ်ဆိုရင်တက်ကိုရွှေ့ရတာမှာပေါ့ဥပမာမြင်လိုက်တဲ့တပြိုင်နက်ညာဥပမာပြီးတဲ့အဲ့ချိန်မှာဆက်ပြီးတော့လက်ကိုမာစေးရတောက်ဆောက်အမူရပြည့်နေသွားတယ်ဒီမှာအစာရင်တကယ်ပြန်ပြောပါဦးဥပမာမမြင်ဘင်းတို့တော့မရဘူးနော်ဥပမာကျူမြင်လိုက်မှညာလေးဥလိုက်ရအမူအရာမျိုးကိုသုံးလို့ရတာအမြင်မင်းနေတော့မရဘူးပြန်ပြောမယ်နော်ဥမာကဲရားလို့ကုတ်တယ်ထားအမှန်ကခြင်းကဲသွားလို့ကဲရားတဲ့ခံစားမှုရှိရင်မနောရကပွင့်အောင်လောင်းမနေဘူးလားအဲလောင်းတာကိုငါမရားတယ်ဆိုရအနအဆင့်ကူသွားပြီဒီကကုတ်တဲ့ပုံလေးချက်ပေါ်ပြီးတယ်အတနအဆင့်အဲ့ဒါတင်းတင်းကျပ်နဲ့ကုတ်တော်မယ်လို့အဲအယုံကတ်လိုက်တဲ့အနေနဲ့သမီးချင်းချိုက်တဲ့အနေနဲ့ထင်ရှားမနေဘူးလားအဲ့ဒါအကောင်းတဲ့ဘုံတို့အတွေ့တွားစားပြီတွားပါလေအဲ့ညာမှာမြင်လိုက်ရင်တဲ့ညာဥကြီးအောင်ကုတ်တဲ့အမှုရာလည်းတတ်တော်ဟုတ်လားဆုတ်ကင်လို့ရလားတည်ပြီနော်အဲ့အဲ့မှာရေတဲ့ကုတ်ချင်းကိစ္စနဲ့ပတ်သက်တဲ့အစအနဲ့အဆုံးနဲ့ညာဥပ္ပီအဲ့အစအနဲ့ဆုံးကတစ္ဆက်သေး
တောက်ဆောက်ရှုလည်းပြောတာပါခောက်ချိုးအလည်းမယူနဲ့ခောက်ချိုးအလည်းအဲဆက်ရပြီးသူအာရီရင်ပြီးတော့တက်ကမဘူးလို့တောင်းလေးစားပြီမသိလိုက်ရင်တော့ဝိဇ္ဇာအောင်မှာနော်ဒီကံဆိုရင်ကိလေသာဈာကိုသွားလိမ့်မယ်ဖြစ်တည်နေမယ်နော်နားမဲ့ပုံလေးပေါ်လိုက်တယ်ခောင်းတဲ့ဘုံလို့သုံးပြချက်ချတော့ညာဥလိုက်တဲ့နေနဲ့ဖြစ်ပြပေါ်ပြီဟုတ်ပါလားအဲ့မှာလေအစနဲ့ဆုံးတဲ့သုံးချက်မှာတတိကတ်တော့မြေကြီးငါးပါးလိုက်တော့ဘယ်မှာပါလဲအဲ့တော့သဗ္ဗိယိနဲ့တူဟာတခါတကြိမတဲ့တူဟာအမှုရာအချိန်နဲ့ထပ်တော့ပြီးဆုံးမသွားဘူးလားအဲ့ပြီးဆုံးခြင်းကိုဝေယဓမ္မသင်္ခါရလို့ကြည့်ရပါတယ်ရှေ့ကိုမစိုးရဘူးလည်းဒီမာနတောင်းတော့အမနာသိစိတ်ပါတယ်ဒီမောင်စိတ်ကိန်းတော့မဆွေးနာမနာသိစိတ်တယ်။သာပြီးရင်းပြီးတော့တွားပြီးတော့ကြွလာတယ်။အမူအရာပြည့်အချိန်နဲ့ထပ်တော့ပြီးဆုံးမသွားဘူးလား။ရေမှာခိုင်တဲ့ကဲ့သို့အဲ့တော့ထပ်ပြီးတွားပြီးတော့ကြွလာပြန်တယ်။ရေမှာဆိုင်လို့ပြီးဆုံးမနေဘူးလား။ဝေယဓမ္မသင်္ခါရအပမာဒိနသမ္မာဒိဋ္ဌ။အဲ့ဒီမှာကြွအောင်လေကြီးအားရှိဝင်လာကောင်းတာဒါကဆက်တော်နေပြန်နေအမူအရာတစ်ပေါင်းနဲ့ဖြစ်ခါပြီးထီးတဲ့အမူအရာပြန်မှမဲ့အမူအရာအားလုံးအားတစ်ပေါင်းနဲ့ပြည့်စုံနေလားရှိကမစိုးရဘူးနော်အေးဖြစ်ခိုင်းတဲ့အမူအရာထုတ်တဲ့အမူအရာကိုကြည့်ပါရဲ့တဲ့ပြန်တော့တစ်ခါမှကလေးတွေရရအောင်လေကြည့်ပြုတ်တယ်လားအဲ့ဒီစိတ်မနေဘူးလားအယောတယ်မနေ့အားလိုက်ကြည့်မှရတာ။နားနဲ့မလား။ရေတောက်တယ်ပဲ။ပြောင်းလဲကြည့်။ရောက်ခဲ့လို့ရမှာနော်တို့ရင်ပြီ။အဲဒါမှလူများလို့မရဘူး။ဖရေးလေးတောက်မယ်ဆိုလည်းပဲရပါလေ။ပထမတရားပြင်းဖြစ်ရွှေထွေဖြစ်ဖြစ်အာချောက်တာတဲ့ထင်ရှားပြီးအကြီးကပါအကြီးကပေါ်မနေဘူးလား။ပေါ်တဲ့အကြီးကိုတတ်တော်ထင်လိုက်ပြီးငါတင်နေပြီနေတဲ့ဖန်ခွဲနေပဇက်နေတည်တဲ့အမူအရာစပေါ်တာပဲအတဏအစ်စ်အနာဖန်ပြီးပြီနော်ဆက်လိုက်ပြီပြီးပြီအဲ့မှာအားဆိုင်သုံးချက်ချပြီးဆိုရအိပ်ပေါ်ထင်ရှားမသွားဘူးလားအဲ့ဥပါဒအစ်စ်သူ့အမြင်လိုက်ရရပြီပုံမှန်တည်လိုက်တာနဲ့ရတော်ချင်းကိစ္စဥညာထည့်ပြီတောက်တယ်မတောက်သေးဒီပဇက်နေတောက်တဲ့အမူအရာကိုပေါ်တယ်မပေါ်သေးအကောင်နဲ့ပေါ်တယ်မပေါ်သေးစဉ်းစားပြီဟုတ်ပါလားအဲ့မှာတန်တဲ့တရားလေးပါတဲ့တန်တဲ့တရားဘယ်နှပါလဲဖယားရှင်ကဉာဏ်တော်ရှိတာအမြင်ရှိတယ်တဲ့မနောကံရောဝစီကံကံရောဉာဏ်တော်ရှိတာအမြင်ရှိတယ်ဉာဏ်ပုဗ္ဗေကမှာဉာဏ်ပြိဝတ္ထသာပါတယ်ဒီအဲ့တော့အကျိုးရှိမရှိကောင်းကျိုးဆိုးကျိုးရှိသလားကြည့်တယ်တဲ့ဤတော့ဩမဖြစ်အရက်ကဖြစ်နေမယ်ဆိုပါတော့နော်အဲကတော့တဲ့ပုံလေးပေါ်ရင်အဲ့ပုံပေါ်တဲ့နေရာမှာညာဦးလိုက်တယ်တောက်တယ်မတောက်တယ်ကောင်းတယ်ပေါ်တယ်မပေါ်စီဥပဒါကအကောင်းတယ်ပေါ်လို့သူကတွန်းအားပေးတာဟုတ်ဟုတ်ရလားအဲ့မှာပေါ်ခဲ့ရင်ကောင်းညူဆိုဆိုဘယ်လိုလဲဥပဒါစမညာဦးလိုက်တယ်ဒါဆိုးဆိုးရှိနေဆိုရင်အကောင်းတယ်ပေါ်စီလူသေးလားအဲ့ဖြစ်ပြန်ရှိရင်ဟိုတိတိကျိုးပြီးပါရင်လက်ကမတ်ရလူသေးလားအဲကောင်းကျိုးရှိတယ်ဆိုတော့ဒါအခွင့်ပေးရတော့မယ်သို့တော်တဲ့ချိန်ခါအချိန်နဲ့တတ်ပါရကြည့်ပါဦးတဘောတော့ဟုတ်ပါတယ်ကို့အချိန်ခါအချိန်နဲ့တေကန်ကြီးဖြစ်နေမှာတော့အဲတောက်တဲ့ထူပါမလားဒါဆိုရင်တိတိကျိုးပြောင်းနေတဲ့မမဒီဒီဒီပြီးသွားရင်ကတောက်ဖို့ပူတွန်းအားလာသေးလားဘဝဖြစ်သေးလားတွန်းအားလာမှာဘဝဖြစ်တာဟုတ်ပါလားတနေ့ပြီးတော့အဲ့လိုမဟုတ်ဘူးအချိန်ကြီးကောင်းပါလေကိုယ်တည်းဘာမှလည်းစိတ်ဆင်းရဲချင်မရှိပါဘူးအဲ့တော့အနားမှာလည်းရှိတယ်ဆိုရင်တောက်ခင်ပေးရတာမယ်နော်ပေးလဲပဲတဲ့ခောဇကအတ္တမောဟအစအစဆုံးသုံးချက်လုံးမှာတဲ့အမှမဖုံးရဘူးရှိမတဲ့လည်းတော့မခံမင်းနဲ့လုပ်မယ်လို့အားလေးဆိုင်ရတယ်ဟုတ်ပါလားအဲ့တော့
အယုပြီးတော့တောက်တဲ့အမူအရာကိုတည်သွားပြီးဖယ်လိုက်ပြီးဒါအစတဲ့ဆုံးဆိုတော့ခန္ဓာကိုယ်ချင်းပြီးအားလေးဖြည့်တဲ့အမူအရာလေးကစားတယ်လက်ကလေးတွန်းပြီးမှတဲ့အမူအရာလေးကပြီးဆုံးသွားတာကြည်ရတယ်ရှေ့ကိုပုံမဖွာဘူးနော်တောက်ချက်တွန်းပြီးတော့မှအဝတီတဲ့အမူအရာအထိနေတဲ့မှာတောက်တဲ့အမူအရာကြောပေါ်သွားရင်အဘိဓါပေါ်ပြီလားမတိနေတဲ့အမူအရာဖြစ်မြဲမရှိပဲနဲ့တောက်ပြီးလို့တဲ့အမူအရာကြောပေါ်ရင်ဘယ်လိုခေါ်လဲအဲဓမ္မနတတွဲရပဲအဲ့လောက်နုပါလေရှေးရှုကြံကြည်ခြင်းအဲ့ဒါကတော့အဆင်ပြေပါမလားဟိုခန္ဓာငါးပါးသဘောတရားအာယုမတရားခန္ဓာငါးပါးပဲဖြစ်ပြမယ်နေညနေတဲ့နေဝေရမှာပေါ်ရင်ဒါအဆင်ပြေဆုံးအလုပ်ဟုတ်ရဲ့လားမနေ့လိုကရှိကိုကြောပေါ်မှတော့နေသေးလားမနေ့နှလုံးကအဆင်ပြေပါမလားထိမွေးတဲ့ဒေါသတွေထွက်လာတယ်ဟုတ်ပါလားရှေးရှုကြံကြည်ခြင်းနှလုံးမလားအလောင်းနုပြီလေ။ဒါပေါ့လား။အဲတော့အိမ်ထဲအမူအရာဖြစ်ပြီးဝေရမကြည့်နေ။မှန်တဲ့အမူအရာရဲ့ပြည်ဆုံးခြင်းကြည့်နေတယ်။ရေမှာဇာယိတေပဲ။တတ်တဲ့အမူအရာရဲ့ပြည်ဆုံးခြင်းကြည့်တယ်။တတ်သွားလို့မယူတော့ဘူးနော်။ထောင်းချအဆုံးသတ်ဖြစ်ရနှလုံးသွင်းပြီးတော့တောက်တယ်။ပြီးဘက်ကိုပြန်ပြီးတော့တွန်းပြီးချတဲ့အမူအရာရဲ့ပြည်ဆုံးခြင်း။ထောင်းချကြည့်ရင်အဲ့မှာအဲ့တော့ဒီကမှာကလေးတော်တသိန်းကျော်မှာကျွေးအောင်လဲကြည်တယ်။အဲတကယ်ကြည့်ရင်အတူကြည့်ရမှာ။နားပေါက်လား။အသေးစိတ်မနေဘူးလား။အဲတတိမထံကြည့်နေမှာဆရာတော်ကြီးရတဲ့အားအဲ့လောက်ထိမရောက်ခင်မှာ။ခိုင်ရင်ခိုင်နေခိုင်နေလို့အတန်းတောင်းမှထွက်ပြီးတော့မှတ်ခိုင်းနေ။အဲ့လည်းလည်းလည်းခိုင်ခိုင်တို့ပတ်ခိုင်နေပေါ့ကအဲ့လိုမစလို့မရဘူးနေခိုင်မန်းကိုမတိလို့ဟောပေါ့လားထိမန်းကိုမတိအပေါ့တော့ရှေ့စောနေတော့ခိုင်နေရင်လည်းအပြင်ထွက်လမ်းလျှောက်ရင်လျှောက်နေတာဟောပေါ့လားခိုင်နေရင်လည်းအိမ်ကြောင်တွေးရင်တွေးတာသူများမကောင်းကြောင်ပြောရင်ပြောလို့ဆိုတော့ခိုင်မန်းတိလားအဲ့လိုဆိုလို့မလို့ခိုင်ရင်ခိုင်နေခိုင်နေတို့ကိုအရင်ကိုရွတ်ယူရတာသမ်းပါရလားအဲ့လိုမယုံလို့ရှိရင်တမန်ကြီးကလာမှာမလားတော်ဆိုးလို့ပါတန်ရရနဲ့နန်းတယ်ဆိုတမန်ကြီးဖြစ်ပြီဆိုကုနာအမူအရာမျိုးကိုတောင်းဆောင်ခိုင်းရင်ဒီတာဂျာမန်ကိုပဲနဲ့ဖြေအောင်လဲကြည့်ဘာပေါ်ရလဲနန်းတယ်မလားလုံးတတ်ပါမလားအဲ့အဲ့လိုနှိုင်းရှင်ကြီးလည်းဆိုကိုကျင့်နာရဟာွက်ကြီးများမနေဘူးလားเออตัวละแน่นะล่ะฉันน่ะมาต้องการละซูน่ะล่ะซูมันได้ดีล่ะเงินมันได้ดีมั้ยล่ะห่มล่ะพี่ฉันน่ะห่มล่ะบ่มันดีมั้ยล่ะถ้าสิตลอดต่อล่ะปัญญาชีพขึ้นไปโหซูยินโหแน่ยินဆိုရဲ့ခင်နဲ့ညရဲ့ခင်နဲ့ရေဆိုလဲပါကိုဆိုရင်ရေဆိုလဲပါကိုဆိုရင်ရေဆိုလဲပါကိုဆိုရင်ကိုယ်အသေးစိတ်နားလည်သွားတဲ့အခါကိုညံ့တာကြီးပေါ်မလာဘူးလားဆိုတာပေါ်မလာဘူးလားသိပြီလားပညာရှိတွေဖြစ်သွားပြီဟောပေါ့လားနားလည်တယ်နော်မင်းလူသေးတယ်ဆိုတာပေါ်မလာဘူးလားအဲ့ဒါလက်မထောင်ကြလို့လားဟုတ်ဟုတ်လိုက်ပြီခဏမဟုတ်မှပေါ်ပြီလားတော်တဲ့ဝိခေတတာနဲ့တော်တာပဲအဲ့တော့အရှင်မြတ်ကြီးတွေတွေးပြီးဘုန်းကြီးအမှန်တန်ကြီးညိုပါတယ်တကယ်ကြိုးစားကြတာနော်ဝိရိယထားပြီးတော့ကိရိတာဈာမကိုပဲနေဆိုကိရိတာတတ်ဈာမကိုပဲနော်ထောက်ဆောက်အမှုရာထဲမှာရှုမှတ်ရမှာပါဟောပေါ့နော်အဲ့အချိန်မှာတို့အစပြတ်တယ်တရားမှပြန်သွားပါအောင်နော်သံဘုန်းကြီးက
ပြောနေတာပါဒါအပြင်းထန်မထိုင်ခိုင်းလို့လုံပင်းတရားမှုဘူးတဲ့အပြောတရားကြီးလို့အလေးယူဝေဖန်တော့ဘုရားပြန်ပြောခဲ့ရတယ်အတွေ့ရှိရင်သဘောလားပြညာပေါ်လာမှာတဏ္ဍအစဉ်ဥပါဒအစဉ်ကိုမြောင်းကြည့်ရမှလေသဘောလားအဲ့ဒါတော့အခုဘုရားတရားဟောရင်းနဲ့တကယ်ချထားပြီးတော့လက်ကိုမရမယ်ဆိုကြဥပါဒတခုရှိနေပြီဟုတ်ရဲ့လားအဲ့ဒါမြောင်ကြီးလို့ရှိရင်ညာဥယဥပဒနာညာထည့်လို့ရတာပေါ့ဒီပြုချင်းကိစ္စအကောင်းနဲ့ဘုံကိစ္စရဲ့အစအတိုင်းဆုံး300လို့မှတတိကလည်းမရဘူးလားဟောပေါ့လားအဲ့တော့ဘုန်းကြီးအရင်ဆုံးပါရင်သာကမြတ်ဉာဏ်တရားကျင့်တော်မယ်ဆိုရင်အချိန်တိုင်းမှာကုဥပဒံကိုမြောင်ကြည့်ရမယ်ဆိုလည်းပါဦးအချိန်တိုင်းမှာကုဥပဒံကိုမြောင်ကြည့်ရတယ်ဟဲ့ပဲလေဒီလမ်းဒီတရားစပဲလေလမ်းရင်းနဲ့ပြင်းနေကလေးပေါ်လာတော့ပြင်းနာတွေကိုဘယ်လိုအကောင်နဲ့ဖွင့်ရင်ကောင်းမလဲပြောအောင်ပေါ့နော်ဆိုတော့ဖုံးလေးပေါ်လာတယ်ဖုံးဝင်တဲ့ဖုံးထဲမှာထည့်ထားတာတရားကိုလည်းရှိတယ်တခြင်းကိုလည်းရှိတယ်ပောက်ကိယာကြီးလည်းရှိတယ်အဲရွေးချယ်လိုက်တာပောက်ကိယာရွေးချယ်လိုက်တယ်အဲ့ဒါကိုကြည့်မယ်သူသုံးချက်ချင်သင်တရားပေါ်မနေဘူးလားအဲ့ဥပါဒမြောက်ကြည့်လေ။ဟုတ်ပါလား။အဲ့ဒါဆိုရင်တမန်တရား၄ပါးနဲ့ကြည့်။ကြည့်တယ်မကြည့်တယ်အကောင်နဲ့ပေါ်တယ်မပေါ်တယ်။မကောင်းရင်ပေါ်တယ်လား။အဲအဲ့မှာဖြစ်ဖြစ်ရှုတော့ရှုရင်အာစိတ်ထားတဲ့အကျိုးရောမသွားဘူးလား။ဒေတံမမ။ဘယ်ကံ။ဩဒါကောင်းတဲ့ဇာလံဒီပဲတရားကြောင့်ဒီပဲသောတိမဟုတ်ပုဒ္ဒတဖြစ်တာဒီပဲကြီးစင်နေလို့သမုဒ္ဒေချတာမှအချိန်ကအချိန်နဲ့ကြီးတယ်ဟောအချိန်ကအချိန်နဲ့ပါလဲအခုမှတရားအရေးကြီးနေပြီဒီကိစ္စကိုဖွင့်ပေးနေမှုဆိုရင်ပြပြယူလိုက်တော့နေတံမမအဲ့ဒါအားစိတ်ချီနှောင်ထားတဲ့ကျိုးပြီးမသွားဘူးလားမလို့ဖြစ်တော့ဘူးအဲ့လုံးနေပါတယ်ဆိုရင်လည်းပဲကောင်းပြီအလုံးငန်းရဲ့အစနဲ့အဆုံးသုံးကြံလုံးနဲ့တတိကမှာဟုတ်ရလားအဲ့တော့ဘုံလေးကိုစမ်းယူဖို့အရင်ဆုံးစားတာအမူအရာစပြောင်းပြီဟုတ်ပေါ့လားနေတဲ့တည်းကတွားစားပြီးပြီးနေပြီအမူအရာပေါ်မနေဘူးလားအေမန်ဆိုင်တဲ့သူပြည့်စုံတာကြည့်သွားပါခီးလိုက်တယ်ပြန်မတဲ့အမူအရာဖွင့်တဲ့အမူအရာကြည့်စေအမူအရာဟုတ်ပေါ့လားတောက်ဆောင်မှာအဓိကမနေဘူးလားဘယ်ကိစ္စပါကိုင်းမနေဘူးလားဘာသာငယ်မိခင်၅ပါးအလုံးလို့ဆိုတာချားမဟုတ်ဘူးဓမ္မတတိကိုရှိရထားလိုက်တာဘောင်းထားတယ်ဥပါဒံမြင်လိုက်တယ်ဆိုတာအောင့်မေ့တယ်ခေါ်တယ်ဘယ်လိုခေါ်လဲအဲ့ပညာနဲ့အောင့်မေ့တော့ဥပါဒံမြင်လိုက်ပြီးဒါအဆုံးသဏ္ဍိဗံကိုခွဲတော့မယ်လေဘာပါလဲတရိယာအေးမကြည့်ဘူးလားတတိပုံလေးအမူအရာလေးကိုတခါကူကအမှန်တိုင်းမှန်ထောင်တယ်လို့ပေါ်ထားပြီးသူ့ကိုရှုရမှာပေါ့ဘလို့အဲ့ရင်ပါလဲရှုရမှာရှုရဆိုရင်မှန်လေးကငြိမ့်မှမှန်လေးကဝှက်ချင်တူတူပဲပေါ့မှန်ငြိမ်အောင်ချိန်ထားတယ်လက်ကအဆိုင်ညရတယ်နော်မှန်လေးကိုငြိမ်အောင်ထိန်းထားတာဓမ္မတိဓမ္မအမှန်တိအားလေးဆိုင်ထားတာဟာဝါယမဒီစိတ်တွေထူထောင်ထားတာစိတ်တွေတည်းကိုပါထူထောင်ထားတာမဂ္ဂင်တမန်မဂ္ဂင်သုံးပါးပါမနေဘူးလားဒါမှသုံးချက်ချတာအနေတံမမကေတ္တတမှုတဲ့အပြင်ဝေရမတိခါရပေါ်မနေဘူးလားဒါဆိုမဂ္ဂင်ငါပါအလုံးလုံးနေပြီအမူအရာလေးမှသူရှိရသွားနေပြီဟုတ်ပေါ့လားအဓိပ္ပာယ်နဲ့တွဲရပါမသွားဘူးလားဒီတိရမဂ္ဂင်ငုတ်ပြီးပါနေတာဘာပါလဲအမဝါဒစကားမှမပြောတော့တာပြညာလာသေးလားရေကံရောလာသေးလားအမှုရကတတ္တဘုရားဆုံးတတ္တမျိုးတော့ပြုတ်ပွဲနေမှာကံလာသေးလားဒိဋ္ဌိကျိုးရောရှိသေးလားရေအဲ့မှာအာဇီဝတုတ်ချားစေသွားစေလာစေမှာတကယ်တော့အာနာပါနနဲ့တူတူပါပဲအဲ့တော့ဝါရောတွန်းမရှိပဲနဲ့တုတ်လို့ရလား
ဝါယောကအသက်ရှူရအနာပါဒနဲ့ဆက်ဆံနေတယ်။ကဘောကနှလုံးကိုယ်လေးပဲအနာပါဒနဲ့ဆက်ဆံနေတယ်သူအရှင်ရှိနေတယ်။နားလည်တယ်နော်။အဲ့တော့ထောက်ကြားတဲ့မှာပဲတွေးနေတွေးနေမယ်ဆိုရင်ဒါအသက်ဝိကိစ္စနော်။အသက်ရှူတဲ့နှုတ်အကောင်ထောက်ကြားမှသာနေအစာပူကြည့်တယ်ဟုတ်ရဲ့လား။ကြောက်တဲ့ဘလောက်စားနေစားနေအသက်မပြူနေဘလူရနေတိမအောင်ထုတ်ရှားတယ်ပဲလက်ကျွေးနေဆက်ဆက်မနေဘူးလားအသက်မွေးနေမယ်ပေါ့အဲ့မှာတရားလျှောက်တွေ့တော့ဘယံပလာနဲ့ထုတ်ရှားနေဒီလားစင်ကြယ်တယ်ခေါ်လားဒါကဘလောက်ဒီလဲဆိုတတ်တော်ထင်ပြီးတော့ထုတ်ရှားနေတယ်ပဲတဲ့အစင်ကြီးလုံးမခေါ်ဘူးတဲ့တော့ပေါ့လားမြတ်တန်နဲ့ရှင်းပြီးတော့တတ်တော်ထင်ပြီးတော့သူရှားနေတာအစဉ်ကျဉ်ဆုံးအစဉ်မရောက်သေးဘူး။ဘာသာဒိဋ္ဌိရှိနေသေးလို့မရှိလို့လဲ။ဘုသောမှာထွက်ပါမလား။ဘုရားအရှိကိုရှိတယ်ဝေရဏမှာသင်္ခါရကြတော့မှအစဉ်ကျဉ်ဆုံးဗုဒ္ဓတာဖြစ်သွားပြီ။ဒါပေါ့လား။နည်းနည်းပြီးအခုနအမူအရာမြတ်ကိုရှုနေစေနိုင်တဲ့အစဉ်ကျဉ်ဆုံးဒီလားဖြစ်နေပါသဘောနဲ့တမုံမကြည့်ဘူးလားအဲ့တော့ဣတိတုကသောတာသမဂုဆိုင်ပြုတည်ရှုမှတ်တဲ့တန်တွေနဲ့ပြောင်းလဲကြည့်ဣတိတာတတိကြီးခန်းခန်းမသွားဘူးလားဘုဒ္ဓမုံကြီးရဲ့အင်္ဂါ၈ပါးရှိရမဲ့အကျင့်ကြီးကျင့်သုံးလိုက်ရတာသဘောလားသတိပဋ္ဌာန်လည်းအကျိုးမပါမသွားဘူးလားသဘောပေါက်ပြီလားအဲ့တော့မကင်း၈ပါးကြိုက်တယ်ဆိုရင်မဟုတ်ပရိပကအကုန်လုံးပါသွားတာပါလို့မှတ်ကြပါနားနေမလို့ပရိချမကဲ့ရင်မယ်တတိပဒလည်းပါမသွားဘူးလားဝရိယလည်းပါမသွားဘူးလားဒါအတိတ်တွေပေါ်လာမှာယံကဥနေတော့ကြောင့်တဲ့ဩဇေတုကဘလို့ချုပ်တယ်လဲနောက်ပဲဘလို့ချုပ်မလို့အားစိတ်ထားတာဝရိယတင်တာတော့ဒါသမျှအတိတ်တွေအစွန်းတရားဝရိယထားတဲ့ကူကတမပဒံဝရိယတိကျပြီးသွားတာဒီသားကြเนาะပြင်းပြင်းအဋ္ဌိပါလည်းပါသွားပြီတဲ့သန္တာစိတ်တဝိညာဝိမန္တဒီလိုဟာအကောင်းဆုံးလို့ပဲလို့သန္တာနဲ့ပြင်းနေပြီစိတ်ကလည်းဒီမှာပြောနေပြီအတိခိုက်တယ်အခိုက်ကလေးပါเนาะဝိညာလည်းကြာလားမကြာဘူးပညာဝိမန္တလည်းအကောင်းမနေဘူးလားအဲ့ချိန်မှာတဲ့အမိပြန်တရား၅ပါးကျင်းတော့ကြောင့်ပထမဆုံးဖြစ်နေပြီ။ဣတိပါ၄ပါးထဲမှာသဘောပညာပဇင်းနဲ့တန်းကြောင့်ဣတိသာတကုအပင်ကြီးပါရကချီရချီကြောင့်ရဇံမတွေ့ပါမနေဘူးလား။မင်းသွားဝင်နေပြီနော်မှတ်ထားပါ။ပြင်းပြင်းဣန္ဒြေ၅ပါးပုံ၅ပါးဒါလည်းပဲကြည့်လိုက်တော့ရှင်ကပမာလိုပဲတဲ့ဣန္ဒြေအစိုးရကြီးဘုရားဥဆောင်ကြီးတဲ့အဲ့ဒါပါလေအစိုးရကြီးဘုရားဥဆောင်ကြီးဘုရားတော့တတိယတော့အချိန်ဝင်ရှာလို့ပဲဒီကံရမကြပါဘုရားတွေမကြပါတမန်ကြီးနဲ့ဗာရင်တဲ့ဘုရားနဲ့တရားနဲ့ပညာနဲ့တရားတာလွန်သွားပြန်ရင်တောင်းသွားပြန်ရင်ပညာဖြောက်သွားဝိညာဉ်လည်းနေပဲတမာတိပြောက်ပညာမှာပြောက်တယ်။တော့ပေါ့လေ။ပညာလုံးလည်းပဲချိန်ဝင်ချာညီပါမလား။အမိုင်းလုံးလည်းရပါမလား။အဲ့ဒါကိုဘုရားအိန္ဒြေ၅ပါးဘုံ၅ပါးချိန်သာခိုင်မှရတာတဲ့။အဲ့ဒါအရှိကိုအရှိတိုင်းဒီစိတ်ဆန္ဒမစောပဲနဲ့မူရပြုကိုငြိမ်းပြီးတော့သွားတဲ့ချိန်လေးမှာအကုန်ချိန်သာခိုင်နေတာ။တော့ပေါ့လား။ကျင်းနာမကိုက်ဖြစ်တာအနန္တမတိဖြစ်ဘူးလားဟုတ်တက္ကသရာများကပတ်တတ်နေတာလေဘုရားကအနန္တမတိ၂၅နှစ်လုံးလုံးနဲ့ဘုရားနဲ့အတူနေတော့ဘုရားကိုတန်းစီကြီးနေတယ်သာတပန်ဆိုတော့ဣရိတာကုန်လားဒါဘုရားပြိမာဇန်တော့မယ်လို့ဒီလိုအားမခံစားနိုင်တော့တနေ့မှသွားပြီးတရားဥစဉ်ကြိတ်ပြီးငူတာတဲ့ဒါဘုရားသိတယ်ခေါ်ခိုင်းတဲ့နားကြတော့ဘုရားသိတဲ့တောင်ရအောင်ဘုရားမဟောတဲ့ဗျာဒိကိုဗျာပေးတယ်ဘယ်နည်းဘယ်ရမှာယဟန္တာမယ်ဆိုတာအင်းနေအေးမသွားဘူးလား
ဘုရားသခင်လွှဲတယ်မှမရှိတော့ဝန္တာတာပေါ့အဲငါယဟန်ဓမ္မကျင့်နေပြီတော့ဝန္တာနေရက်တဲ့တည်တာပြီဆိုတော့ရှင်မကလည်းရဲ့သူ့အတွက်ပဲအမှတ်တရားနဲ့တင်တော့မယ်တဲ့ဘုရားပြေတော့အတင်းနဲ့နေရာတန်ခါ900မှာဓမ္မစာချန်ထားတယ်ပြိကအားလုံးကအနမတရားအကုန်ဆောင်ထားတော့သူရှိမှဖြစ်ပါလေသူတဲ့နေရာချန်ထားတယ်ယဟန်ဓမ္မနေ့နောက်တဲ့နေ့ကိုပဲအတိအကျချိန်ထားလိုက်တယ်ရတ်မှတ်လိုက်တယ်ယေဇနာကြီးအနမတရားနေရာကြီးဒီနေ့ညယဟန်ဓမ္မနေ့ဆက်ပန်းကြရင်တန်ခါနေဝင်းကြီးမှာယဟန်ဓဖြစ်နေအမိပြေတို့ရတော့မှာအဲ့တော့တိတဲ့ပုံကပြောမနေဘူးလားပြောတော့ဆိုတဲ့တရားယုံကြည်မှုရအားကောင်းမနေဘူးလားဝိရိယတိုးမနေဘူးလားဟိုအားစိတ်တာမအိတော့ဘူးဆိုတော့ဒိဋ္ဌိကျူကတင်းမနေဘူးလားသူကဉာဏ်နဲ့မှ၅ရောက်တာဘူးပညာကပြောက်မသွားဘူးလားသမာဓိရောပြောက်ပြီဆိုတော့ချိန်နှိုက်ခိုက်ပါမလားခိုက်တော့အညာလူစဉ်ညာရှောင်ဘရော့တာမလားဘရော့တာမလားဆိုရှိလို့စောမနေဘူးလားမူရပြည့်ကမမိတော့ဘူးလေဘာရတယ်မသင်္ခါရပေါ်သေးလားချိန်နှမ်းမကြိုက်လို့ဖြစ်ရတာသာပေါ့လားတကယ်အများကြီးခံရတာပဲဟိုဝေရဝေနဘရော့ဆုံးမလဲဆုံးမလဲဆုံးမလဲရှိလို့စောချိန်နှမ်းကြိုက်လားမသေးတဲ့ငါကြီးနဲ့တော့ပူဆိုးနေတယ်နားလည်မလားအဲ့တော့မိုးလင်းကနေကျတော့မရတော့ပါဘူးလို့နန်းလေးလျှော့ချလိုက်တော့ဒိဋ္ဌိကျူလေးလျှော့မသွားဘူးလားအာမိကြီးမိသားပုဂ္ဂိုလ်လေးခရင်ပေါ်မှာတင်မလေးကြီးအိမ်လို့စောင်းလိုက်တာမှာယန္တာလည်းမဟုတ်ထိုင်တာလည်းမဟုတ်သွားတာလည်းမဟုတ်အိတ်တာလည်းမဟုတ်ခေါင်းနဲ့ခေါင်းမတိကြားထဲမှာယဟန်တာပါတာချိန်နှာခိုက်သွားတာဟုတ်ပါဘူးလားအေးမကြည့်ဘူးလားတံပွင့်ရဥယောဂီတို့တရားမှန်ရင်နည်းနည်းလေးကြာမယ်တင်ပွင့်ရရရပလိုက်တာဒါတဲ့ချိန်သားမကဲတူလေဒါပေါ့လားခိုက်တုံးလေးပဲဘုရားအတိုင်းနဲ့ပိုင်ထားတာအတိုင်းနဲ့ပါလားနည်းကြာရင်ပဲသူဣန္ဒြေလုံလာပြီဒါပေါ့နည်းနည်းကြာတဲ့နေ့ကပဲဝေးပြန့်လန့်လာပြီဆိုရင်တမန်ကြီးကပြောက်ပြီဒါပေါ့လားပြောလဲလာရင်လုံပြောထိနာမိတာဖြစ်ရင်ဖြစ်သွားပြန်ပြီအဝိရတိမြေကျွတ်တင်းတင်းနာပြန်ရောတော့ပေါ့လားချိန်နှမကိတာများတယ်တော့ပေါ့လားကိုကြောင့်ကိုသိရမယ်နော်သိအောင်တင်တာဘုရားအလုပ်မှတ်သားပြီးကျင်းမှာဘုရားလို့နည်းနည်းမလားတောင်းပြီအဲ့တော့အနမတိအကြောင်းနမူနာထားပြီးတော့ရှင်ဝင်တဲ့ဥပမာပေးခဲ့တာပါလို့မှတ်ခဲ့နော်အင်းဒီဆိုတာကဒီငါးမျိုးကိုပဲခေါ်တယ်ဘုရားဒီငါးမျိုးဆိုတော့ဘလို့ခြာနာပါသလဲလို့ဘုရားကိုရှောက်တဲ့အခါဘုရားပြည့်ရည်လေးပဲပွားပါတယ်တဲ့အေးမြင့်ရည်တခုစီးတဲ့အခါမှာအလယ်မှာကျုံးလေးခံနေတဲ့ဘယ်ညာပွဲမလာဘူးလားတစ်ဖက်ကလည်းနည်းပူစီးတန်တာပေါ့တစ်ဖက်ကပါလေအဲ့လိုအလောက်ပဲပွားပါတယ်ဒီငါးမျိုးပဲဆိုတော့နောက်ဆရာသမားကချင့်ကန့်ကြည့်တော့အင်းဒီသမားကွယ်တရားနာကောင်းတရားနာအောင်ဖြစ်တယ်ဘုရားကတော့သမတပါဟုဥဆောင်နိုင်တယ်ကွယ်တယ်ဆုံးမကြတယ်နော်ဘုရားကတော့ဘုန်းကြီးကဒီလမ်းကြောင်းကိုဟောတော့အားလုံးကတရားတရားနဲ့ကောင်းနေတယ်ဟောတမုန်ကြီးနိုင်တာလူယုံကြည်တဲ့တရားများမနေဘူးလားဘုန်းကြီးကပါမနေဘူးလားဟိုကိုယ်စိတ်အစဉ်မှာအလင်းဥစုရလွှမ်းမိုးနေတာလေအစိုးရမနေဘူးလားတောင်းလိုက်တာလို့တရားနာလည်းအလုပ်လုပ်ကြည့်လိုက်နဲ့နာတရားနာအဆိုင်ပြီးတော့ပီတိဖြစ်တာတလုံးဝင်သွားပြန်ရင်ဟုတ်လိုက်တာလို့ပီတိဖြစ်ရင်ဘယ်မှကောင်းနေရမလဲဘူးငြိမ်းမနေဘူးလားဟိုအင်းဒီရင့်နေတာအဲ့ဒါပြောတာလေဟာပေါ့လားအဲစိတ်ဝင်စားတဲ့ပုဂ္ဂိုလ်ကတော့ဘရပိမလေးဟိုဆွေဒီဆွေဟိုငယ်ဒီငယ်နဲ့အဲ့ဒီမရဘူးလေအဲ့ကုအနမဒီငါးမျိုးကပညာဥစ္စာလွှမ်းမိုးတည်အင်းဒီရင့်နေခေါ်တာပေါ့သဘောလားအလုပ်ပါလုပ်လိုက်ကြဘူးအဲ့ဘိုးကြတော့အဲ့အရင်မျိုးတစ်ဖက်သားမှာနားလဲအောင်ဥဆောင်ပြီးတော့ပြောနိုင်နေပြီ
တော့ပါတယ်နည်းနေပြီနော်ဒါမလို့အိန္ဒိယ၅ပါး၅ပါးပေါ့လေတရားရှိရင်ပါမနေဘူးလားသိကြပြီနော်ဒါဘုဇ္ဇခဏပါဘုဇ္ဇမပါလေဘုဇ္ဇဆိုတယ်ပဲတဏှာပြအတောင်အလဲလို့ဘာသာပြန်တာသိရပြန်တယ်ညာရပါပဲတဲ့ဘုရားဆန္ဒတတိတံဘောဇေပြီးတော့တံဘောဇေပိတိပတ္တတိတံဘောဇေပိတိတံဘောဇေဥပိ္ပခာတံဘောဇေပါနော်အတတိယတော့ရှိရပါမနေဘူးလားအတမတတိကိုပြန်ယူဘာရောမလဲဒီခေတ်မထွက်ဘူးနော်အောင့်မြင်ရင်းဒီဘာလဲအောင့်မြင်ရင်းအဲ့ပြောရင်ဆိုရင်လိုရင်းကရင်နဲ့ဤနဲ့ပူလောင်လို့ကြမ်းတမ်းလာတဲ့ဆိုရင်ကုသိုလ်လားအကုသိုလ်လားအဲ့ကမ္မဘောကိုခံစားကြည့်တော့ကြမ်းတမ်းမနေဘူးလားပုရိသေအကုန်ဤသောအပေလေးပါသွားပါလေဟုတ်လားအဲ့လိုသိနေတဲ့ဘုရားသခင်ကြီးအဒီအစဉ်ကြီးရောကြီးတွေပူတိုင်းတည်တဲ့ထားမှလားရအောင်ထားမှလားတော့ဘောနဲ့တော့ရအပြည့်ရှင်းပါလိရှင်းတော်လည်းပဲအရှင်ချွတ်တတ်ပြီးကုနေတည်အကုန်တော့ပြေပူဇာပြဒနာလေးဇာပြဒနာအလုံးဟာကုနေတည်မှာရင်ထားကြပါလိဟုတ်ရတဲ့ကုနောပါပါမလားအပူလည်းပဲကုနဲ့ဆိုင်သေးလားပြဒနာကုနဲ့ဆိုင်သေးလားအဲ့တော့ဖြတ်ချလိုက်တော့ဘုလူတရားစကားမပြောတော့ဘူးဟုတ်ကဲ့လားအနာကပြောင်းမသွားဘူးလားအိမ်တိုင်းပြီအပြင်သာရှိဘူးဆိုတော့တိတိကျကျရောက်သွားတာနည်းနည်းပဲနော်တဏှာအားလည်းရောနေမာနလည်းရောတိတိကျကျလည်းရောက်မလာဘူးလားရောတော့မှပြောစရာမရှိဘူးငြိမ်သွားတော့မှဘုသောမှာထွက်ပြီးနေတံသာသီဝေရမှာသင်္ခါရပေါ်မလာဘူးလားအဲ့ကြတော့အလုံးမလို့တော့အရှူစဲသူစဲရအလုံးပေါ့။ဟောပေါ့လား။ရှူစဲရလည်းအမူရာပြောင်းနေတာပဲထုတ်စဲလည်းပြောင်းမနေဘူးလား။လှမ်းတဲ့သွားစဲနဲ့တူတူပဲလေ။ဟောပေါ့လား။သူပေါ်တဲ့အမူရာအားလို့ဆုတ်ခင်ပြီးရတာလို့ရလား။ကိုမပေါ်တာကပွဲပြီးလို့မနှောမှာအဲအလုံးတတ်သွားပါလား။အောင်းလားတည်တည်လား။သောကံမြတ်ထာလူရလားရှေးသမဏပြည့်စုံလားသာသီတောင်းလျှောက်ရှူစဲမှလည်းဝေရမှသင်္ခါရရေမှစာရေးတဲ့တောင်းလျှောက်ဆုံးတာတွေ့ပြီအဲ့တိုင်းမှာပဲလမ်းစဲလည်းအဲ့တိုင်းသွားတာပါပဲကြွစဲလည်းအဲ့တိုင်းသွားစားစဲလည်းအဲ့တိုင်းသွားမှာတော့ပေါ့လားတတိဆိုရင်ဓမ္မဝိဇ္ဇာဆိုတာအမှန်တင်ကပါပညာမိတ်တူတူပဲအမှန်သုံးတတ်ပြီပေါ့ဟုတ်ပါလားဒါဆိုရင်စိတ်ဓာတ်အဆင်ပြေပီတိစွာပေါ်မလာဘူးလားပူလာအေးပြီအကြောတင်နိုင်ရောရင်အေးလာတာပေါ့ပတ္တိစွာပြတ်တတ်အောင်လို့ရော့ပါရင်ကိုယ်ပါငြိမ့်မသွားဘူးလားတို့ပြီလို့ငြိမ့်သွားတာပေါ့အဲ့ဒါအတိတ်တည်းဝိရိယထားလိုက်ဦးတည်တည်ပေါ်တယ်မျိုးမနာနာမြောင်ရှိဝိရိယငြိမ့်တာအမှန်ကြီးကလလူနေဥပိ္ပခဘောအာတမလူနေပါလေအပေါ်လာမိဒီလူကိုဘုရားရှင်ရဲ့ပြည့်အားဖြင့်ဘုဇ္ဇခဏပါအမိရှိပြန်တယ်ဘယ်ကြီးရှင်ပါလဲအကုန်ပါမနေဘူးလားသောပေါ့ပြီလားဓမ္မေဉာဏ်ပေါင်းတော့သီပ္ပံတရားလေးပါအိဒီပါအဲ့မင်းကြီးစပါးလည်းပြန်မဝင်ဝင်မသွားဘူးလားဟာတရားဥပစက်ကြသည်ပုဂ္ဂိုလ်မလိုက်ဖဲနဲ့ဓမ္မတိကျဟောတဲ့တရားဒီတရားအကုန်ပြန်ဝင်တာပေါ့ရပြီနော်ဟောရှုခံပေါ်ရင်မင်းကြီးငါပါလေလိုက်ဒီလားလည်းအစီအယုံဖြစ်မနေဘူးလားသိကြမလားဓမ္မင်းအားလုံးကတကယ်ကျင့်တော်မယ်ဆိုရင်နဲ့အမူအရာပြည့်ဘယ်လိုခေါ်လဲသူစဲမှန်လည်းပဲအမူအရာပေါ်မလာဘူးလားအချိန်နဲ့တက်ဉာဏ်လေးကလည်းလို့ရှိရင်ပြုစုံတာမတွေ့ရဘူးလားအဲဆောင်းစွာချီတာစလက်မလို့နဲ့
တော့ဗောလာမနာရအမြဲစိတ်စိတ်ကလေးသာကျူသာပြီးရှုမယ်ဆိုရင်ဒီအောင်လေကြည်သို့တော့အရေးကြီးတဲ့ကြီးမှရမှာဘာလို့တကယ်ကိုအရေးကြီးတော့မြန်မလို့သိရင်လက်လွတ်စရာလိုလားအဲ့ဒါကတော့တည့်နေပြီအခုလည်းပြန်အရှုခံပေါ်မနေဘူးလားဝိပါကဘုရှုစေထုံစေအမှုရာရှိမနေဘူးလားလုံးလေရှုမှတ်ဖို့ဟောရလားကဲထားတဲ့လမ်းစရာမပါဘူးလားဥပါဒဏ်မြင်မှရမှာနော်မထိုင်ရင်လည်းဩခါလေးညောင်းလာပြီအိပ်ဖို့ချိန်နဲ့ကြာလာပြီဆိုရင်အိတ်တဲ့ဘုံလေးညောင်းဆက်တဲ့ဘုံလေးပေါ်မနေဘူးလားအဲ့ဒါကိုသုံးကြအကောင်းတဲ့ပေါ်မယ်ဆိုရင်ဥပါဒဏ်ပေါ်ဟုတ်လားအဲ့ဒါကိုပေါ်မယ်လို့သုံးကြချတာတွေကိုအမှုရာပြောင်းတူအားပေါ်လာပြီအကျော်ကျေးမနေဘူးလားရှင်ဟုံတော့မသိလိုက်ရင်မောဟနဲ့ရှင်တဲ့အရှင်ဟုံသာပေါ့လားအဲသိလိုက်တဲ့ပြင်တဲ့အရှင်ဟုံရန်ဆိုင်နိုင်တယ်လုံးတယ်မလုံးတယ်ချိန်ခံနိုင်ပြီဟာပါလားဒီပြင်အကျိုးရှိမရှိချိန်ခံနိုင်ပြီဒါအကျိုးရှိတယ်ဆိုရင်ဒါအဲ့လုပ်ငန်းရဲ့အစအတည်းဆုံးသုံးချက်လုံးမှာအမြဲမှကြားမကူအောင်အမှုရာပြည့်နဲ့တွားတော့သာပေါ့ပြီလားနည်းနည်းနဲ့နော်ခန္ဓာကိုယ်ကကျမ်းမကြီးနဲ့အားနေတယ်။ခါးကြီးနဲ့ခိုက်ထားတယ်။ဒါနဲ့တော့ဒီတတ်သဘောကြီးပေါက်ပြန်တာဒီတိုင်းဆက်ထားရင်ဆိုးဆိုးရှိတယ်ဆိုရင်ထားတယ်လား။ဒီအမှန်တော့သူကမမေကံလုပ်တယ်ပို့ဘူး။ဒီတိုင်းဆက်ထားရင်တည်းမပြရင်မင်းမြန်ပြည့်စည်မှာပေါ့။ဟုတ်လား။ပြောင်းနေတယ်သူကမြင်ချာတယ်ပြောင်းနေပါလေ။တော့ပေါ့နော်။ပြောင်းလို့ရရင်ပြောင်းမှာပေါ့ဒီကနေ့ဆိုပြောင်းလို့မရတော့ပြပြယူပေါ့ပြောင်းလို့ရပါရင်တည်းပေးထားရင်တည်းညံ့မပါဘူးတတ္တကတမန်တော်ရှိရတယ်ကောင်းကျိုးဆိုးကျိုးချိန်တဲ့တမန်ညံရှိရတယ်ဒါပေါ့လားအဲ့ဒါကိုပြောင်းလို့ရတဲ့တည်းပေးခိုင်းရင်တော့ညံ့မပါတော့ဒါပေါ့လားအိမ်မိညာလားဘယ်ဟာအမြင်တရား၄ပါးတော့ဥပ္ပဒါမြင်လိုက်တဲ့ဒီပိုင်းအကောင်းတွေပေါ်တော့မယ်ဆိုရင်ကောင်းကျိုးဆိုးကျိုးကြည့်ရတယ်ဟုတ်ပေါ့လားနည်းနည်းနော်ဆရာမစစ်စစ်ထားရင်ခါးရည်ရယူရပွားနေတယ်ခါးရည်ကြိုက်နေတယ်တရားတိုင်းယောဂပူဆိုးလိမ့်မယ်မှားလာတာမှန်တယ်အဲ့တော့ကြိုက်တန်နဲ့နားမဲ့ဘူးမပေါ်ဘူးလားအဲ့နားတယ်မနားသေးကြည့်တော့အကျိုးရှိမရှိကောင်းကျိုးမရှိချိန်စားတာဟုတ်ပေါ့လားသင်သာပြီးတော့ပြောင်းနိုင်ရင်အိမ်နိုင်ရင်ကောင်းကျိုးရှိတယ်တုံးလေးနဲ့မှတ်လို့ရတယ်ဘာပေါ့လဲဆိုးကျိုးကအတိုင်းမြင်ဆိုးကျိုးပုံများတယ်တုံးလေးရင်ကောင်းကျိုးရှိတယ်သိပြီသို့တော့အချိန်ခါအချိန်နေရကြည့်လိုက်တော့သင်သာပါကဲဘယ်လိုမှပြောင်းလို့မရအောင်ဒီကနေ့ဖြစ်ပြီးတော့နေတဲ့ဆိုရင်ဖြစ်မဲ့တာရှုလိုက်တော့ဟုတ်လားအဲပြောင်းဝင်ရှိသေးရင်ပြောင်းမယ်ခင်ခါကြီးနဲ့တင့်တော်လည်းဆိုရင်ပြောင်းပေါ့ဒါကပြောင်းတဲ့အမှုရာမှတခါအမမဖုံးရဘူးလေခေါ်စရာတမ်းမဆိုတော့အမှုရာပြည့်နေသွားခိလိတာရှားမကုန်အောင်ပြောရမှာဒီကနေပြီးတော့ဘုရင်ရဲ့အခန်းသွားမယ်ဆိုရင်ဘုရင်ကိစ္စရဲ့အစအလယ်အဆုံးပြောကြည့်ပါဦးအစအလယ်ဆုံးဒီကနေ့တော့ရမ်းမလိုအောင်တော့ဒါမျိုးဆိုပြီးတော့အဝတိကဂုံတော်ဟောင်းနဲ့ပါလာတာကာယကံဝစီကံမနောကံမှာညာနာပုဝေကမှာညာနာနုပရိဝတ္တညာရှိသွားတဲ့ညာတော့အစဉ်တော့ကိုလိုက်ရတယ်ဒီတိုင်းဘုရားအမြဲတမ်းရှိတယ်အတ္တန္တရား၄ပါးဟောရမှာအာဟောလို့လို့ဟောပါမလားအာဟောကစဉ်းစားစဉ်းစားဘာဖြစ်ခါလေရန်တောင်းနေပြီစတိနဲ့နေနေပြီခေါင်းနဲ့ကြိုက်နေတယ်ဒါဆိုရင်နည်းနည်းပြောင်းပြီးတော့တုံးတုံးမလဲသေးဘူးလားဒီမှာတော့အန်ဒီနိမန်မန်နာပလန်ဆက်လုံးနေဒလေးပါမွေလေးကောင်ဘောဒလေးပါပါလေမွေလေးကောင်ဘောဟဲ့နော်ဒီပုံစုံကောင်ဘောဟဲ့အဲ့တော့
ဒီနေ့ဆက်တယ်နေဆိုးရမလာဘူးလားဟုတ်တယ်အဲလက်လည်းကောင်းရမရဘူးလားဒါမှန်သွားပြီဟုတ်လားအချိန်ကအချိန်နဲ့ကြီးလိုက်တယ်ခဲ့လုတ်ပယ်ခွင့်ရှိတဲ့အချိန်ရှိမနေဘူးလားဒါနဲ့ဘလို့မှကိုလက်မရအောင်ဒီတကယ်လေးဖြစ်နေဆိုရင်တော့လက်ကိုကျိုးစက်တဲ့ဒုစရေးလားနည်းနေတယ်နော်တော့ပေါ့လားအဲ့တော့အဲ့လိုမရအောင်ဖြစ်နေတဲ့ဆိုရင်တော့ဒါတော့တင်ကန်ကြီးဖြစ်ရင်တော့နေတန်ငါမငါနဲ့မရောဘဲနဲ့ဝေရတယ်မနဲ့တွားတော့ဟောပါရဲ့လားရပြီနော်တုပ်ရေရတယ်ဆိုရင်တဲ့ဘုရားလုတ်ပါတော့ပေါ့လားဘာကြောင့်လဲဘုရားရှင်ကိုတော်တိုင်းကမှတခါလေးကြည့်ရင်ဘုရားစာနဲ့ဖတ်လို့ပါဒိဏ္ဍီရဲ့အပြောင်းအလဲမှရှိတဲ့ဆိုရင်တဲ့ကိုရင်လေးကိုတွေ့တယ်သေးစရာတွေကဖိတ်မှန်တရားပြုလို့ရင်းနှီးနဲ့ပုံရင်းကြီးနဲ့ရင်းနှီးနဲ့ပုံဆေးပုံခေါ်တာပေါ့ဆေးပုံနဲ့ရင်းနှီးနဲ့အတောင်းခိုင်းနေတော့ပေါ့လေပြောင်းဝင်ရရင်ဘယ်နဲ့ပြောင်းတာပဲမလုပ်ဘူးလားကဲဓာတ်ချုပ်တဲ့အခါခါလဲနာတာပေါ့ခေါင်းလဲကြိုက်တာပေါ့နော်အဲ့တော့ဒီကနေပြီးတော့ဖခင်အမနာနူးညံ့နေဖြစ်တော့ကြောင့်ဒီရှင်ုံနဲ့အနန္တရှင်နဲ့ဝမ်းသွားနေတဲ့ဆေးတဲ့။ဒါရတယ်။အဲ၊ဇာမန်တို့ပြီးတော့ရှင်ဗျာတဲ့။အဲ့ဒါကို3ခါရှူပါတဲ့။ဘယ်တခါရှူခိုင်းလို့။ဝမ်းအခါ30သွားတယ်မြေဗျာတဲ့။အဲ့ဒါ။ဒါနာဘောအဲ့ဒါကြီးကိုကဲပုံပေါ်တာဘောဟုတ်ရလား။အေးရှူရဲဘောမပေါ်ဘူးလား။အဲ့ဒါရှုသိမရှုသိစဉ်းစားပေါ့အဲ့ဒါပြပြချုပ်နေမှဖြစ်ကြိုက်ခင်ရစောစောစီးတည်မှာပေါ့ဟုတ်ပါလားဖခင်ကလုတ်ခွင့်ရှိရင်တဲ့တမန်တော်ပြပြအကျိုးရှိရင်မလုပ်ရဘူးလားအဲ့ဒါပေးပြီးတော့ဉန်းထိုင်ပြီးပြပြချုပ်တာလုပ်နေသလားတော့ဖခင်ရှုရင်တက်ခံတယ်တစ်ဆက်ကိုရင်ကြတော့တစ်ချိန်လုံးနေတယ်ဒါပေမဲ့ဟောပြန်သွားတော့ပြေကားပြိတယ်ဆိုတော့အကျင်ကလည်းရေချိုးမှသွားမှလို့ကအတွေ့အကြုံပေါ်တော့ဘုရားရေချိုးပြလိုက်တယ်သွားတယ်။မနေ့ကတော့ပေါ်ပါဖြစ်သွားတော့မနေ့ကတတိပြေးတာပြီးတော့ဒီကျင်ကဘုရားတဲ့ရေချိုးပြီးမှသွားတာဘုရားအိပါတဲ့တင့်အကျင်ကတော့ငါချိုးလိုက်ပါပြီ။အဲ့တော့ဘုရားရှင်စိတ်ကိုမခံဘူးလား။အဲ့တော့စိတ်မကူနဲ့တည်တည်ငါဖြစ်ဖြစ်ရှုလို့မစဲမှန်လားမှန်လားဉာဏ်မရှိတာ။အပေါ့လား။ဥပဒေပေါ်လာတယ်ဆိုရင်မှတ်တာလုံးတင်မလို့တဲ့အကောင်းတဲ့ဘောတဲ့နေရာမှာကောင်းကျိုးဆိုးကျိုးကိုချိန်ရပါလေ။ဘာလဲ။ကောင်းကျိုးရှိရင်လုပ်ခွင့်ပေးရတာမှန်တော့တော်တော်အချိန်ခါအချိန်နေလည်းကြည့်ရပါသေးတယ်။တင့်တော်တယ်ဆိုရင်တဲ့မှတ်တာလှုပ်ဆဲအမှုရာတိုင်းမှာအတ္တမောဟကောဇာကမပြောက်ရဘူး။လက်ကျန်ထားတာမှန်ရမယ်အမှုမဖုံးရဘူး။ဟောပါလား။အမှုရာပြည့်နေတောက်ဆောက်မာစေအမှုရာရှူစေအမှုရာသွားစေမတောက်ဆောက်ညကထိုင်ရင်ဝတ်သုံးမှတုတ်မနေဘူးလားတော့ပေါ့လားလုံးနည်းလုံးတိပြီလားအေးမိလားဒါမြေကူအဲတက်ကြီးတဲ့ပုဂ္ဂိုလ်ရအောက်ပန်းလဲအေးနေတယ်ဆေးလဲမနေကူထားတဲ့တွေ့ရတဲ့သူခေါင်းနေတဲ့ကဲ့စက်နေတဲ့ဒီခါးနေတယ်အဲ့ရမှာတုံးလဲပြီးစောင်းနေမချုံနေဘူးလားဟုတ်ပါရဲ့လောရမှာပေါ့အဲပေးပြီးတော့ခင်ဗျာတေတီဟာလို့ပြောရင်တော့ယောဂရမှာပေါ့ဟုတ်ရလားဇနီးပါးကမျက်နှာလိုက်ပါမလားအဲ့တော့အတက်ကြီးတဲ့ယောဂကြီးတဲ့မေတော်ကြီးကမပန်းအေးစီပြန်နာခေါမှုဆုံးအေးစီအိပန်းငွေရရခဏရှိတယ်မလားအဲ့ဒါဆိုရင်တော့ပါလမ်းချောင်းရင်လည်းအေးတယ်မှာတွားရင်တည်းတန်းတန်းဆန်းရှိတာပေါ့နည်းလေမလားလူငယ်တွေရောဂါကြီးတွေကပြိုင်ပြန်လို့လားအေးပါစဉ်းစားစဉ်းစားနော်တန်လေးပါမျက်နှာလိုက်ပါမလားဘုရားတော်မျက်နှာလိုက်သလားဘုရားတော်မှာသူ့ကိုရှောင်သိမ်းပြီးတော့တွားနေရတာတန်တန်တရားတွေပဲနဲ့တွားနေရတာတွားပေါက်ပြီလားနည်းလေတယ်နော်ရွတ်တက်ပြည်နေရှောက်တော့မနေနဲ့တလေးပါမျက်နှာမလိုက်ဘူးအပေါ့အဖုန်းလို့ဆိုလဲဒီလိုပဲပေါ့အနည်းငယ်ဝတ်မှရတယ်ဝတ်လို့မရဘူးလေအပေါ့လားဝင်းနေတော့ရတော့နည်းနည်းတော့ဤတာပေါ့တော်တော်အာဘဖြစ်လို့ရတယ်
တယ်တယ်နော်ပြင်ပြီးခေါင်းစတဲ့စွာတာပဲတော့ပေါ့လေအမှန်တကယ်တော့ဗရန်ပါတိမပါဆုံးခံထွေးရတာဟုတ်ဒါမလို့ဘာမစလို့အေးပိုင်စောစီးတင်ပြရင်ကိုရှုံးမှာပေါ့တယ်လေအဖေရတယ်တည်ပါလေနောက်ပိုင်းကျရင်တဲ့ရှင်းနဲ့မတူဘူးရှင်းတော့ကအာဟာရအစိုးစားနဲ့ပြည့်စုံနေတို့အောက်ကိန်းနဲ့အောက်ကိန်းနဲ့ပေါ့ဒါတမျိုးနဲ့မပါဘူးလေအဲ့တော့အစီနဲ့မပြည့်စည်လို့ဟမ်စားရရစီပြီးတော့ကျမ်းမေနဲ့ကောင်းတယ်ဘိက္ခာမစားတဲ့အစီနဲ့မှယောဂဘူရီရောတမျိုးစားအစီလို့ဆိုယောဂတွေပါမနေဘူးလားတင်းလို့အင်အားရှိပါမလားမခံနိုင်ဘူးလေမခံနိုင်မှတည်းဖရားလေတင်းငယ်တဲ့တိတ်ခါဘူရီတွေကိုတဲ့ဖယ်ကျင့်နိုင်တယ်ဟုတ်ပါလားတိလို့ဘူလို့ဖရားကြိုးပြီးဖွင့်ပေးတယ်သူဆိုပင်ပင်ကုံသွားမှဆူလို့ဘုံဝိုင်းလူနဲ့မချားဖြစ်မှာပေါ့လို့အဲ့တော့ရှင်မကတော့ရရကေမပေးကြီးမပေးဘဲနဲ့ကျင့်ကြံမယ်ဆိုပြီးတော့တောက်ခံတယ်လို့တာရဏမြဲနေတာတော့ပေါ့လဲမဟာနဲ့ပညာပင်ပင်နဲ့ကုံတော့မယ်အိမ်တော်တော်ပြုတ်ကုန်ညာတယ်တော့ပေါ့လဲနော်ဒါမပေးဘဲနဲ့ကျင့်ရမှာလေသူကကိုယ်ကိုနားလည်ရမယ်နော်ဟောကိုယ်တကယ်အေးကြီးလာလို့ဝါလဲကြီးတယ်ခုံလဲရှိရင်နော်တဲ့နောက်ဆုံးမိဒိတာကိုအတက်နဲ့တဲပြီးတော့အာထုပြသွားရမယ်လို့ဆရာကြီးဆုံးပါတယ်။ဘာပေါ့လဲ။ကျင့်စဉ်မှာတော့အရှင်သာကြတယ်ပြီနော်။ဘာပေါ့ပြီလား။အဖျားဟာမင်းတို့လား။အမင်းကိုဆိုပြီးဟောလို့နော်။အမှုရာတိုင်းမှာကာယကံဝစီကံမင်းတို့လား။ကံစီဥပါဒါရှိရမှာပါဘူးလား။အဲဉာဏ်ကရှိရရှိအမြဲတမ်းလေးပါတရှိရအမြဲတမ်းရှိတယ်တဲ့။ဒါပေါ့လား။နားလည်ပြီနော်။ဟုတ်တယ်။အခုမိခင်လေးမှဘုန်းကအနည်းဆုံး17နှစ်ဆိုမှအိတ်ကြမယ်လေ။မိခင်လေးမှဒီဥပဒဏ်မြောင်းကြည့်ပြီးတော့အမှုရာပြည့်အာထုပ်တယ်နော်။ဟုတ်ရလား။ယောဂဖြစ်တဲ့ယောဂရှင်ရဲ့ဘောဂူရီကတော့အိယာထဲမှာချုပ်စောင်းချုံပြီးတော့ကျင့်နေတယ်။နားလည်တယ်နော်။အခုဆိုကြချင်ရတာလေ။နားလည်လား။အမေကောင်းတဲ့ပုဂ္ဂိုလ်တော်လမ်းဆောင်ကြည့်မကောင်းဘူးလားအင်းနေမယ်စက်တနေထိုးမှပြန်ခေါ်မယ်ဟုတ်မလားအမေလည်းဥရှိကြနော်ရောမချာပဲနဲ့ကျင့်မယ်နော်တတနေလောက်ပဲကျင့်နိုင်မယ်အဲ့တော့ညဘက်အကြိုင်မကျင့်မနဲ့စက်နေထိုးအိမ်မယ်မနေ့ကျရင်ဘုရား9နာရီမှဒါစုမယ်လုပ်နိုင်ပါမလားအေးပေါ့9နာရီနည်းနည်းထပ်နေပါလေနော်နောက်ဆုံးရပဲဒီအိမ်ကျတော့အသေးအိပ်ပေါ့။ရပါတယ်နော်။အမနဲ့ငန်းနေမှဒီမှာကိုစုမယ်နော်။ကို7နှစ်ထိုးရင်ပြန်စုမယ်နော်။ဒါပဲ။အဲ့ဆိုနော်တပည့်တော်တို့ဒီဘုရားရှင်အဆုံးမတော်မူအပ်သောကျောမချပဲ။ကျောမချပဲ။ဣတိတာတို့ကိုကုန်ခန်းအောင်အားထုတ်သောတုတိအကျင့်ကိုစောင့်ကြည့်ပါသည်ဘုရားဘုရားအနေနဲ့တနိုင်တော့ပဲပြန်အောင်နော်အာမင်ကျင့်ကြတော့နော်အားထုတ်ကြ